Namo Dada Bhagavato Arahato Nama Buddhada Namo Dada Bhagavato Arahato Nama Buddhada Namo Dada Bhagavato Arahato Nama Buddhada ทำไมจ้าล่ะ ကြားပါတယ်ဗျာ ဟုတ်အဲ့တော့ဦးဇင်းတို့ဒီနေ့ကိန္ဒရာရောက်ပြီပေါ့နော်ကိန္ဒရာမှာလည်းသူလည်းပုံလင်းတဲ့ပုံလင်းအိဋ္ဌိလေးရှိမှာပေါ့နော်အရင်ဦးဆုံးဦးဇင်းတို့ကပုံလင်းသွားအောင်ပေါ့နော်အဲ့တော့ပုံလင်းကိန္ဒရာပုံလင်းရုပ်စင်ဟန်ကအဲ့တော့ဓမ္မကြီးတော်နေလိုက်ရပဲတစ်ခေါက်ဆိုပါဦးရုပ်စင်ဟန်ကို ဒီမှာဗျာကိန္ဒရာရုပ်စင်ဟံကကိန္ဒရာပုံလင်းရုပ်စင်ဟံကကောကေကံကေကေနကေဟိကေပိကတ္တစိတ်တကေတံကေတာနံကတမဟမ္မာကေဟိကေပိကတ္တစိတ်တကေတံကေတာနံကတမေဟိတမေကံမိကေမိကေတုပါဗျာ အဲ့တော့ဓမ္မကြီးတို့စုဝင်တော့တစ်ခေါက်ဆိုပါဦးဓမ္မကြီး တင်မဗျာကိန္တတာပုံလေးရုပ်စင်ဟံကကောကေကံကေကေနကေဟိကေပိကတ္တကိတ္တကေတံကေတာနံကတ္တမကမ္မာကေဟိကေပိကတ္တကိတ္တကေတံကေတာနံကတ္တမိကိတမိကံမိကေမိကေတုပါဗျာ တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကရုပ်တက်လို့ရတယ်ပေါ့နော်အဲ့တော့သူ့ရဲ့တည်တဲ့အခါမှာတော့ဦးဇင်းတို့ကိန်နဲ့သွားမှာပေါ့နော်အဲ့တော့ကိန်ကနေပြီးတော့ဒီဟာတွေကြည့်ရမှာပေါ့နော်အဲ့တော့ off ဖြစ်တာလေးရှာမယ်ပေါ့နော်အဲ့တော့အကုန်လုံးဒီဟာတည်တဲ့အခါမှာတော့ကောကေကန်ကေစရှိတဲ့အပြင်အကုန်လုံးကကိန်လို့ပဲတည်ရမယ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရုပ်တက်သွားအောင်ပေါ့နော် အဲ့တော့ဒီရုပ်မှာဦးဇင်းတို့ကကောဆိုလို့ရှိရင် off ဖြစ်ဖို့ကတော့ဒီသိကနေပြီးတော့ဦးဇင်းတို့ off ဖြစ်တာသိပြီးသားကိန်ကိုကလို့တာပေါ့နော်ကောဖြစ်ဖို့ကနဲ့ on နဲ့အဲ့တော့ကိန်ကနေပြီးတော့ဦးဇင်းတို့ကပြောင်းတဲ့ဟာကိုရှားမှာပေါ့နော်ဒီဝိဘတ်ကိုတော့ off ပြုပြီးပြီကိန်ကိုကပြုတဲ့ဥစ္စာရတယ်ဆိုလို့ရှိရင်တော့ကနဲ့ on နဲ့ပေါင်းတယ်ဆိုလို့ရှိရင်ကောဖြစ်မှာပေါ့အဲ့တော့ကိန်ကိုကပြုတဲ့သုတ်ကိုဦးဇင်းတို့ရှားမယ်အဲ့တော့ကိန်ကိုကပြုတဲ့သုတ်က သေသေးသူစားအဲ့တော့တမိုင်းတော်နေလည်းကဒီမှာတော့ဦးဇင်းမဆန့်လို့စာမျက်နှာကိုမရေးလိုက်ဘူးပေါ့နော်စာမျက်နှာမဆန့်လို့မရေးလိုက်ဘူးသုံးစင်နံပါတ်188သေသေးသူစ ဒီမှာဗျာဟုတ်ကဲ့နံပါတ်188စာမျက်နှာ154တေတေသူစတေတေသူစဝါပစ္စည်းမှကျွင်းတော်ပစ္စည်းဝိဘက်တို့ကြောင့်လီကိတ္တကိန္တတာဤကအပြုသည်ဟောတိဖြစ်ဤဘောပကာရောကထံကံပကာရံကထံစသည်တိ အဲ့တော့ဓမ္မကြီးဒီ190သူ့ရဲ့ရှေ့ရတော့ဘာလို့လဲဆိုလို့ရှိရင် 189ကကုဟိဟံသူစပါဗျာ အဲ့ဒီရဲ့ရှေ့က ကိတ္တကဝေစပါဗျာ အဲ့ဒီကိစ္စကဝေစကိုတစ်ချက်ဖတ်ပါဦးဓမ္မကြီး ဒီမှာဗျာကိတ္တကဝေစဝေစဝါပစ္စည်းကြောင့်လီကိတ္တကိန္တတာဤကအပြုသည်ဟောတိဖြစ်ဤဟောကတောတိစသည်ဒီ အဲ့တော့ဦးဇင်းတို့ကဒီသေသေးသူစနဲ့ကိစ္စကဝေစနဲ့ကိုနှစ်ခုကိုတွဲပြီးတော့မှတ်မှဆင်ပြေမှာပေါ့နော်အဲ့ဒီအတွက်ကြောင့်ဝါပစ္စည်းကြောင့်ဒါကကြတော့ကိစ္စကဝေစကဝါပစ္စည်းကြောင့်ကိန္ဒရာကိုကပြုတယ်ကိန္ဒရာကိုကပြုတယ်အဲ့တော့ဒီမှာကိစ္စလို့ဖြစ်တာလေးလည်းတစ်ချက်လေးတော့ကြည့်ထားရပြီပေါ့နော်
ကိန္ဒရာကိုကပြုတယ်ဝါပစ္စည်းကြောင့်ကိသကဝိသတို့ကအဲ့တော့သေသေးသူစတို့ကအဲ့ဒီကိသကဝိသတို့ကနေပြီးတော့ကျွင်းကြံတဲ့တခြားသောဝါပစ္စည်းမှာတပါးသောပစ္စည်းဝိဘတ်တွေကြောင့်ဆိုလို့ရှိရင်ကိန္ဒရာကိုကပြုခြင်းတယ်ဆိုလို့ရှိရင်သေသေးသူစတို့နဲ့ပြုမှာပေါ့အခုဒီမှာဆိုလို့ရှိရင်ဦးဇင်းတို့ကသီဝိဘတ်ကြောင့်ကိန္ဒရာကိုကပြုမယ်ဆိုတော့သေသေးသူစနဲ့ပဲလိုရတော့မှာပေါ့အဲ့တော့အခုလောလောဆယ်တော့ဦးဇင်းတို့ကိသကဝိသနဲ့သေသေးသူစနဲ့ကိုတွဲကြည့်အောင်ပေါ့ဝါပစ္စည်းကြောင့်ကိန္ဒရာကိုကပြုတာကကြတော့ကိသကဝေစအဲ့တော့ကိသကဝေစဆိုပြီးတော့မဖတ်ဘူးပေါ့နော်ကိသကဝေစလို့ဒီလိုဖတ်တယ်ပေါ့နော်အဲ့တော့အဲ့ဒီသုံးမှာမှာဒါကိန္ဒရာကိုကပြုတယ်ဆိုတဲ့စကားလုံးပါတယ်ပေါ့ကိန္ဒနဲ့ကိန္ဒရာကိုကပြုတယ်လို့ပါတယ်အဲ့ဒီကကိသနဲ့ကနဲ့ကဒီသေသေးသူစကိုဒီစကားလုံးတွေလိုက်ပြီးတော့ဖြစ်ဆွဲပြီးတော့သေသေးသူစဝါပစ္စည်းမှာကျွင်းတော်ဝိဘတ်ပစ္စည်းတို့ကြောင့်ကိန္ဒရာကိုကပြုမယ်လို့ပြောတာပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီနေရာမှာဒီအခုကောကိုရွတ်တွက်တဲ့အခါမှာသီဝိဘတ်ဝါပစ္စည်းမှာတပါးသောပစ္စည်းဝိဘတ်ထဲမှာပါနေတဲ့အတွက်ကြောင့်သေသေးသူစနဲ့ကိန္ဒရာကိုကပြုမယ်ပေါ့ဦးဇင်းတို့အခုလိုချင်တာဒီကိန္ဒရာကိုကပြုတာလိုချင်တဲ့အခါမှာရှိတာကနိမိတ်ကဝါပစ္စည်းမဟုတ်ဘဲနဲ့သီဝိဘတ်ဖြစ်နေတဲ့အတွက်ကြောင့်သေသေးသူအရာထဲမှာပါတဲ့အတွက်ကြောင့်သေသေးသူစတို့ဖြစ်ကိန္ဒရာကိုကပြုကခွင်းခြေကတ်တယ်ဆိုလို့ရှိရင်ကောပြီးရောပေါ့အဲ့တော့ဓမ္မဒေါစုဝင်တော်ဆိုအောင်ကောကိုကိန္ဒရာလေးဒီ တင်ပါဗျာကောကိုကိန္ဒရာလိန်တီပထမဧကဝုတိဝိဘတ်သက်တေတေတုစဟုသောတုတ်ဖြင့်ကိန်ကိုကပြုလို့ပဲဆိုရမှာဗျာ ဟုတ်တယ်ကိန္ဒရာကိုကပြု ကိန္ဒရာကိုကပြုတောဟုသောတုတ်ဖြင့်တိဝိဘတ်ကိုဩပြုအဲ့ဒါဆိုကခွင်းချီကတ်ကောကပြီးပါဗျာ ကောကပြီအဲ့တော့ဓမ္မတော်နှစ်နဲ့တစ်ခေါက်ဆိုလိုက်ပါဦးဓမ္မ တင်ပါဗျာကောကိုကိန်းဟုလိန်တီပထမဧကဝုတ်တိဝိဘတ်တဲ့တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုတောဟုသောတုတ်ဖြင့်တိဝိဘတ်ကိုဩပြုကခွင်းချေကတ်ကောကပြီးပါဗျာ ကောကပြီအဲ့တော့ဒါဆိုလို့ရှိရင်ပထမရုပ်ဖြစ်တော့အဲ့တော့ဓမ္မဒေါမီဖို့တစ်ခေါက်ဆိုလိုက်ပါဦးကောကို ကိုကိုကိန်းဟုလိန်တီပထမဧကဝုတိဝိဘတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုနောက်တောဟုသောတုတ်ဖြင့်တိဝိဘတ်ကိုဩပြုကခွင်းချေကကောကပြီးပါဗျာ ကောကပြီအဲ့တော့ဒုတိယရုပ်သွားမယ်ကေပေါ့အဲ့တော့ကိန္ဒရာလေးတီယောဝိဘတ်တဲ့အဲ့တော့ဒါဒီဟာဖြစ်ဖို့ကနဲ့အိနဲ့ပေါင်းထားတယ်ပေါ့နော်ကနဲ့အိနဲ့ပေါင်းထားတယ်ဆိုလို့ရှိရင်ကဘယ်ရမလဲဆိုလို့ရှိရင်ကေကိုကပြုမယ်အေကဘယ်ရမလဲဆိုလို့ရှိရင်ယောကိုအေပြုမယ်ပေါ့ဒါဆိုလို့ရှိရင်ဒီကနဲ့အိနဲ့ပေါင်းတယ်ဆိုလို့ရှိရင်ကေဖြစ်ပြီပေါ့အဲ့တော့ဓမ္မကြီးတော်လင်းတော့ကေကိုကပြုတာပါတော့ ကိန်းကိုကပြုတာတေတေတုစပါဗျာ လေလေသူစာအရာထက်မှာဝပစ္စည်းမှတပါလို့ပြောတဲ့အတွက်ကြောင့်ဒါယောဘတ်ပါတဲ့အတွက်ကြောင့်ကေကိုလေလေသူစာနဲ့ပဲပြုမယ်ယောဘတ်ကိုအေပြုတာပထမယောဘတ်ကိုအေပြုတာကြတော့ တပ္ပနာမကာရတိပထမောပါဗျာ သဗ္ဗနာမကာရတိပထမောနဲ့သဗ္ဗနံပုရိရဲ့နောက်မှာရှိတဲ့ပထမယောဘတ်ကိုအေပြုမယ်ဆိုတော့အေပြုမယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဓမ္မကြီးကေကိုဆိုလိုက်ပါဦး တင်ပါဗျာကေကိုကိန္ဒရာလိန်တီပထမဘဟုဝုတ်ယောဝိဘတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုတပ္ပနာမကာရတိပထမောဟုသောတုတ်ဖြင့်ပထမယောဝိဘတ်ကိုအေပြုကခွင်းချေကတ်ကေကပြီးပါဗျာ ဓမ္မကြီးတော်မင်းသားတဲ့တစ်ခေါက်ဆိုလိုက်ပါဦးဓမ္မကြီး ဓမ္မဖျားကေကိုကိန္ဒရာတိပထမဘူဝုတ်ယောဝိဘတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန်ကိုကပြုသဗ္ဗနာမကာရတိပထမောဟုသောတုတ်ဖြင့်ပထမယောဝိဘတ်ကိုကခွင်းချေကကေကပြီးပါဗျာ ဟုတ်ပြီဒုတိယဝိပန်းနဲ့သွားအောင်ပေါ့နော်ဒုတိယဝိပန်းနဲ့ကကံကနဲ့အန်နဲ့ပေါင်းမှာပေါ့ကံဆိုလို့ရှိရင်
ဦးဇင်းတို့ကိန်းလိန်တည်တယ်အဝိဘတ်သက်တယ်အဲ့တော့ဒီကိန်းကိုကပြမယ်ဆိုလို့ရှိရင်ကနဲ့အန်နဲ့ပေါင်းလိုက်ယူပဲကနဲ့အန်နဲ့ပေါင်းလိုက်ယူပဲအဲ့တော့တမိုက်ဒေါ်နှင်းလိုက်ရပဲကံကိုဆိုအောင်တမိုက် ဒီမှာဗျာကံကိုကိန်ဟုလိန်တီဒုတိယဧကဝုတ်အံဝိဘတ်တဲ့တေတေတုစာဟုသောတုတ်ဖြင့်အံဝိဘတ်ကြောင့်ကိန်တရာကိုကပြုကခွင်းချေကကံငါပြီးပါဗျာ တမိုက်ဒေါ်ခင်လေးတစ်ခေါက်ဆိုအောင်တမိုက် မှန်ပါဗျာကိန္ဒရာကံကိုကိန္ဒရာဒီဒုတိယဧကဝုတ်အံဝိဘတ်တဲ့တေတေသူဆောက်သောသုံးဖြင့်ကိန္ဒရာကိုကပြုကခွင်းချေကကံကပြီးပါပြီဗျာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါကံပြီးပြီဆိုလို့ရှိရင်ဒုတိယယောဂိဘတ်နဲ့ K ပေါ့ဒုတိယယောဂိဘတ်နဲ့ K ပေါ့နော်အဲ့တော့ဒုတိယယောဂိဘတ် K ကပထမယောဂိဘတ် K အတိုင်းပဲပေါ့နော်သူမှာတော့ဒုတိယယောဂိဘတ်ကို A ပြုတဲ့သို့ကွဲပြားသွားပြီပေါ့ကွဲပြားသွားပြီတမိုက်တော်ဆိုတော့ဒုတိယယောဂိဘတ်ကို A ပြုတာဘာလို့လဲ တပယောနိနမာအေပါဗျာ ဒါဆိုလို့ရှိရင်ကနဲ့ A နဲ့ပေါင်းလိုက်ရပြီပေါ့ကဲဒါဆိုလို့ရှိရင်ဒုတိယယောဂိဘတ်နဲ့ K ကိုဆိုအောင်တမိုက် တင်မဗျာကေကိုကိန်ဟုလိန်တီဒုတိယဘဟုကိုယောဝိဘတ်သက်တေတေသူစဟုသောသုံးဖြင့်ကိန်ကိုကပြုတပယောနိနမာအေဟုသောသုံးဖြင့်ဒုတိယယောဝိဘတ်ကိုအေပြုကခွင်းချေကကေကပြီးပါဗျာ ပြီအဲ့တော့တမိုက်တော်မီဖို့တစ်ခေါက်ဆိုပါဦးတမိုက် တင်ပါဗျာကေကိုကိန်ဟုလိန်တီဒုတိယဘဟုဝုတ်ယောဝိဘတ်တဲ့တေတေသူစာဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုနောက်တပ္ပယောနိနာမအေဟုသောတုတ်ဖြင့်ဒုတိယယောဝိဘတ်ကိုအေပြုပြီးတော့ကခွင်းချေကကိန်ကကေကပြီးပါဗျာ ကဲကပြီဒါဆိုလို့ရှိရင်ဦးဇင်းတို့တတိယဝိဘတ်နဲ့သွားအောင်ပါတတိယဝိဘတ်နဲ့ကကေနကေနာကေဟိကေဘီပေါ့နော်အဲ့တော့နာဝိဘတ်သက်မယ်အဲ့တော့နာဝိဘတ်သက်မယ်အဲ့တော့ဓမ္မိုက်တော်စုဝင်ထောပဲအဲ့မှာဦးဇင်းတို့ကကေနကကနဲ့အေနာနဲ့ပေါင်းထားတဲ့ဆိုလို့ရှိရင်အေနာကဘယ်ရမလဲဆိုလို့ရှိရင် နောက်အေနာပြုပါမယ်ဗျာ နာကိုအေနာပြုတာက အဲ့ဒါအတော်နေနာ အဲ့တော့ဦးဇင်းတို့ကဘယ်ရမလဲဆိုလို့ရှိရင်ကေကို ကိန်ရမယ်ရှင်ဗျာ အဲ့တော့ဦးဇင်းကနောက်ဘက်ကိုအရင်အေနာပြုချင်တယ်ပြုလို့ရလား ရတယ်မရဘူးဗျာ ဟုတ်ဘာတမရရတယ်လည်းပြောမရဘူးလည်းပြော မရဘူးဆိုတဲ့ဟာကိုဘသကပြောပြီးတာဟိုဟိုမဟုတ်ဘူးလေဗျာ အာတော်နေနာမှာအာကာရဏတကယ်လို့သာကိစီခိုက်တယ်ဆိုလို့ရှိရင်ဦးဇင်းတို့ခါမဖြစ်နိုင်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ဓမ္မကြီးသိပါတယ်သိရတာနဲ့ဟိုကလောပြီးတော့ပြောမိတယ်ဆိုတာဦးဇင်းသိတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအဲ့လိုမျိုးလေးပေါ့နော်သုတ်စင်လေးဟိုရုပ်တွက်တော့မယ်ဆိုလို့ရှိရင်ဟိုဦးဇင်းတို့ကတခြားတချို့ရုပ်တွေကြားလို့ရှိရင်လည်းပြည့်စုံတွက်ထားတဲ့ရှိတယ်တချို့ရုပ်တွေကြားလို့ရှိရင်လည်းပြည့်စုံမတွက်ထားတာတွေရှိတယ်ပေါ့နော်အဲ့ဒါကိုဘာနဲ့ပဲချိန်ဆမလဲဆိုလို့ရှိရင်သုံးနဲ့ပဲချိန်ဆမယ်သုံးနဲ့ကဘာပြောတယ်လဲဆိုသူပြောထားတဲ့အတိုင်းမညီဘူးဆိုလို့ရှိရင်တော့ဦးဇင်းတို့လုပ်လို့မရအောင်တချို့ကြတော့လည်းမညီဘဲနဲ့လုပ်ရတဲ့ဟာမျိုးတွေရှိတယ်ဒါကြတော့ဘယ်လိုနေရာမျိုးတွေလဲဆိုလို့ရှိရင်ဥပ္ပစာသဘောအနေနဲ့တင်စားပြီးတော့ယူတဲ့အခါမျိုးပေါ့ဥပမာဝိဘတ်နှောင်းအောင်လို့ပြောပြီးမယ်ဝိဘတ်မှုတ်ပဲနဲ့အဲ့ဒီဝိဘတ်ကိုပြုတ်ထားတဲ့အပြုအခိုက်မှာလုပ်ရတဲ့ဟာမျိုးတွေတည်းရှိတာပေါ့နော်ဒါမျိုးတွေလည်းရှိတယ်ဟိုအဲ့ဒီအတွက်ကြောင့်တချို့နေရာတွေကိုကြတော့တရားရဲ့သဘောတရားတွေကိုကြတော့ရေဘွက်အနေနဲ့ယူရတာလည်းရှိတယ်။များသောအားဖြင့်တော့ဦးဇင်းတို့ကဘာလို့ပဲဒီလိုမျိုးလဲအတော့နေနာအကနန္တနောက်မှာနာပြုတယ်ဆိုတော့ဒီဟာကိုအဖြစ်အောင်အရင်လုပ်ပြီးတော့မှဦးဇင်းတို့အေနာပြုမယ်ပေါ့နော်။ဒီလိုမျိုးလေးကိုစဉ်းစားမှာပေါ့။ဟိုတခါတည်းကြလို့ရှိရင်လည်းဦးဇင်းတတိချောချောပြီးတော့မှားပြုတ်မိတယ်ဆိုလို့ရှိရင်လည်းအဲ့ဒီနေရာတွေကြလို့ရှိရင်လည်းဒီမှာဒါကတော့ဦးဇင်းတတိချောချောပြီးတော့မှားပြုတ်တယ်ဆိုတာကိုယ့်ပေတံနဲ့ကိုဒီသုံးနဲ့ဆိုတဲ့ပေတံနဲ့နှမ်းကြည့်ပြီးတော့အမှားမှန်ကိုဆုံးဖြတ်လို့ရတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တမိုက်တော်စုဝင်တော့ကေနာကိုဆိုအောင် တ
တင်ပါဗျာကေနာကိုကိန်ဟုလိန်တီတတရာဧကဝုတ်နာဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကပြုအတော်နေနာဟုသောတုတ်ဖြင့်နာဝိဘတ်ကိုဧနာပြုကခွင်းချီကက်အဲဆိုကေနာကပြီးပါဗျာ ကေနာကပြီတမိုင်းဒေါ်ထီဝင်တစ်ခေါက်ဆိုအောင်တမိုင်း တင်ပါဗျာကေနာကိုကိန္ဒရာတီနဲ့တတိယဧကဝုနာဝိပက်တဲ့တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုအတော်နေနာဟုသောတုတ်ဖြင့်နာဝိပက်ကိုဧနာပြုကခွင်းချေကကေနာကပြီးပါဗျာ ကေနာကပြီအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဟီဝဘတ်ကိုသွားအောင်အဲ့တော့ဟီဝဘတ်ကကေဟီကိုအရင်ဆိုလိုက်မယ်ပေါ့နော်ကေဟီကိုအရင်ဆိုလိုက်မယ်အဲ့တော့တမိုင်းဒုံတမိုင်းဒုံမီဖို့ကေဟီကိုလွတ်ဖို့အတွက်ဆိုလို့ရှိရင်ဦးဇင်းတို့နှစ်ခုရှာမယ်ပေါ့နော်အေရှာရမယ်ကရှာမယ်ဟီကရှိပြီးသားဆိုတော့ကဘယ်ရမှာလဲ ကတေတေသူစနေကိန်ကနေကပြူတာပါဗျာ အဲ့တော့ A ကဘယ်ရမလဲ ဒီကကြတော့ဟီဝိဘတ်ကိုအေးပြူရမှာပါဗျာ တမန်ဟီဝက် A ပြုလဲဆိုလို့ရှိရင်ဒီဟီရဘယ်နှရအောင် ဟုတ်တယ်ဟောဟီဝိဘတ်ကြောင့်အေးပြူတာပဲဗျာဟီဝိဘတ်ကြောင့် ဟီဝက်ကြောင့်ဘာကိုပြမှာလဲ ဟီဝိဘတ်ကြောင့်အဲ့ဒီဟိုကရဲ့ အစိတ်အောက်နော်ကာယအစိတ်အောက် အေးပြူရ ဘာလို့လဲဆိုလို့ရှိရင်တမိုင်း သူကတော့အေးပါဗျာ ကဲဒါဆိုလို့ရှိရင်တမိုင်းဆိုလိုက်အောင်ဆိုလိုက်အောင် တင်ပါဗျာကေဟီကိုကေဟူလိန်တီတတရာဘဟုဝုဟီဝိဘတ်တဲ့တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုနောက်သူဟိတကာရောအေဟုသောတုတ်ဖြင့်ဟီဝိဘတ်ကြောင့်ကရဲ့အစုံအကိုအစိတ်အကိုအေပြုပြီးတော့ခါကြအေပြုရင်ကေဟီကပြီးပါဗျာ ဟီကပြီအဲ့တော့ဒါဆိုလို့ရှိရင်ကေဟီရတယ်ဆိုလို့ရှိရင် KB ကလည်းဟီကိုပြီးပြတာပဲဟီကိုပြီးပြလိုက်ရပြီပေါ့နော်အဲ့တော့တမိုင်းဒေါ်နှင်းလက်က KB ကိုဆိုအောင်တမိုင်း ဓမ္မဗျာ KB ကိုကိန်ဟုလိန်တီတတိယဧကဝုတ်ဟိဝိဘတ်တဲ့ တမိုင်းပါလဲတတိယ မှားသွားလို့ဗျာတတိယဘဟုဝုတ်ဟိဝိဘတ်တဲ့တေတေသူစာဟုသောတုတ်ဖြင့်ဟိဝိဘတ်ကြောင့်ကိန္ဒရာကိုကပြုသူဟိတွားကာရောအေဟုသောတုတ်ဖြင့်ဟိဝိဘတ်ကြောင့်ကာဤအစိတ်အကိုအေပြုသမာဟိတမိန်နံမှာပြီးမိဝါဟုသောတုတ်ဖြင့်ဟိဝိဘတ်ကိုဘိပြုကေဘိကပြီးပါဗျာ KB ကပြီတမိုင်းဒေါ်မင်းသားထက်တစ်ခေါက်ဆိုအောင်တမိုင်း တင်ပါဗျာကေဘီကိုကိန္ဒရာတီတတရာဘဝဟုတ်ဟိဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုသူဟိတကာရောအေဟုသောတုတ်ဖြင့်နောက်ဟိဝိဘတ်ကြောင့်ကိုက်အာကိုအေပြုတမဟိတမိန်နံမာပိမိဝါဟုသောတုတ်ဖြင့်ဟိဝိဘတ်ကိုဘိပြုကေဘီကပြီးပါဗျာ KB ကပြီဒါဆိုလို့ရှိရင်ဦးဇင်းတို့တတိယဝိဘတ်ပြီးစေစတုထီဝိဘတ်ကိုသွားအောင်စတုထီဝိဘတ်မှာဦးဇင်းတို့တမိုင်းတော်ဆိုရင်တော့ဘယ်နှရုပ်ရှိတယ် စတုတ်တီဟွာနှစ်ရုပ်လေးရှင်ဗျာ မရုပ်ရှိတယ်ပေါ့နော်အဲ့တော့ဒီကတ်သဖြစ်ဖို့အတွက်ကတော့ဒီမှာသဝိဘတ်ဆိုလို့ရှိရင်ကိန်ဝန်ကပြည့်တယ်ကျွန်တော်ကဖတော့ဖြစ်ပြီအဲ့တော့သကြီးလေးဖြစ်အောင်ကြတော့ဒီနေ့မှာဘာလာလိုက်မလဲဆိုလို့ရှိရင်သလာလိုက်ရဲ့အဲ့တော့သူ့မှာဆိုလို့ရှိရင်ကပြည့်မယ်ကိန်ဝန်ကပြည့်မယ်ကိန်ကနေပြီးတော့ကဖြစ်အောင်လုပ်မယ်သကြီးဖြစ်အောင်သလာမယ်ပေါ့ တင်ပါ ဒါဆိုလို့ရှိရင်ကိန်ကိုကပြည့်တာက တေတေသူစပါဗျာ တေတေသူစာလာကြီးဖြစ်အောင်လုပ်တာကြတော့ တာကမောတေပါဗျာ ကဲဒါဆိုလို့ရှိရင်ကတ်သဆိုလိုက်အောင်ဒီမှာ ကတ္တကိုကိန်ဟုလိန်တီစတုတ်တီဧကဝုတ်တာဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကပြုတာကမောတေဟုသောတုတ်ဖြင့်တာဝိဘတ်ကြောင့်တာလာကတ္တကပြီးပါဗျာ
ကတ္တကပြီတမိုင်းတော်ခင်လေးတစ်ခေါက်ဆိုအောင်တမိုင်း မှန်ပါဗျာကတ္တကိုကိန္ဒရာတိစတုတ်တိဧကဝုတာဝိပတေတေတေသူစဟုသောတုံးဖြင့်ကိန္ဒရာကိုကပြုတာကမောတိဟုသောတုံးဖြင့်နောက်တာဝိပကြောင့်တလာကတ္တကပြီးပါပြီဗျာကတ္တကပြီအဲ့တော့အစကကိတ္တကဝေစာတို့မှာကိတ္တကိုဦးဇင်းမှတ်ခဲ့လို့ပြောတဲ့ဥစ္စာဒီမှာကိတ္တတော့အဲ့ဒီမှာကိန္ဒရာဤလို့ကိန္ဒရာဤလို့ပေးတဲ့ဥစ္စာဒီလိုပုံစံတိုင်းပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အဲ့ဒီကိတ္တကိုတွေ့အောင်ပေါ့နော်အဲ့တော့ तू ကတော့ကပြုလို့မရတော့ဘူးပေါ့ဒီမှာလုတ်တင်တဲ့ကိလို့ဖြစ်ရမှာဆိုတော့ဦးဇင်းတို့ဟိုမရတော့ဘူးပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီကိတ္တဖြစ်ဖို့အတွက်ဘာလိုသလဲလို့လိုတဲ့ဥစ္စာကြည့်လိုက်တော့ဒီနားလေးမှာသာလေးလိုတယ်နောက်တစ်ခါဓာတ်ကြတော့လဲပုံနေတယ်ဓာတ်ပုံနေအဲ့ဒါဆိုလို့ရှိရင်တော့အဲ့ဒီနှစ်ချက်လုတ်လိုက်တယ်ဆိုလို့ရှိရင်တော့ဒီကိတ္တရပြီပေါ့ကိန်ကနေပြီးတော့ကိဖြစ်အောင်လုပ်မယ်ကိန်ကနေကိဖြစ်အောင်လုပ်မှာလဲဦးဇင်းတို့ကဒီနေကိတွေကိုဖြောက်တယ်ဆိုလို့ရှိရင်ရပြီပေါ့နော်နေကိကိုဖြောက်တယ်ဆိုရင်ရပြီအဲ့တော့သားကြီးဖြစ်အောင်လဲပုံမှန်တိုင်းသားလာရင်ရပြီပုံမှန်တိုင်းသားလာရင်ရပြီဆိုတော့အဲ့တော့ဦးဇင်းတို့နေကိကိုဖြောက်မယ်တမိုက်တော်လင်းတော့မိုက်ဖွင့်ပါဦး တင်ပါဗျာ အဲ့တော့နေကိကိုဖြောက်မယ်နေကိကိုဖြောက်မယ်ဆိုတော့တကယ်တော့နေကိကိုချိန်မယ်လို့ပြောတာပဲသူကကပြုလို့မရဘူးလေကပြုလိုက်တယ်ဆိုလို့ရှိရင်ကိမဖြစ်နိုင်တော့ဘူးလေအဲ့တော့ဦးဇင်းတို့ကမပြုဘူးနေကိကိုပဲဖြောက်မယ်နေကိကိုချိန်မယ်အဲ့တော့အဲ့ဒါဘာသုံးနဲ့ချိန်မှာလဲ ပြင်စနေစပါဗျာ နေကိကိုချိန်တဲ့သူကဘယ်နဲ့သုံးရှိလဲဆိုလို့ရှိရင် နှစ်တော့ပါဗျာ နှစ်သုံးကဘာသုံးနဲ့ဘာသုံး ကွာစီလောပန်နဲ့ပြင်စနေစနဲ့ ကွက်စီလောပန်နဲ့ဘီဇနေစကွက်စီလောပန်ကြတော့ နောက်တရာကြောင့်ရှေးနေကဟိတ်ကိုခြေရဗျာ နေကိကိုချိန်တယ်ဘီဇနေစ ပြင် သူ စ က နေစကနောက်ပြီးကြောင့်ရှေးမှာရှိတဲ့နေကဟိတ်ကိုခြေတာဗျာ ဒါဆိုလို့ရှိရင်တော့ဦးဇင်းတို့မှာသာဝိဘတ်ရှိနေတယ်ဆိုတော့ဒါကသာနောက်မှလာမှာပေါ့နော်သာဝိဘတ်ရှိနေတယ်ဆိုတော့သရရှိတာလားဘိရှိတာလားဆိုတော့ဘိရှိတာပေါ့နော် ဒီရှိတာ အဲ့ဒီအတွက်ကြောင့်ဘီဇနေတို့နဲ့ခြေရတယ်ပေါ့နော်အဲ့တော့သလာကတော့လာယုလာစင်တိုင်းဆိုလိုက်ပါပေါ့နော်ကဲဒါဆိုလို့ရှိရင်ဒီမိုင်းကိတောက်ဆိုအောင် တင်ပါဗျာကိတ္တကိုကိန္ဒတာတိစတုတ်တိဧကဝုတာဝိပတ္တပြင်စနေစဟုသောတုတ်ဖြင့်နောက်တပြီးကြောင့်ကအထဏရှိသောနေကဟိတ်ကိုခြေပြီးတော့တာကမောတေဟုသောတုတ်ဖြင့်နောက်တဝိပတ္တကြောင့်ရှေး၌တလာကိတ္တကပြီးပါဗျာ ကိတောက်ပြီတမိုင်းဒေါမီတန်တစ်ခေါက်ဆိုအောင်တမိုင်း ဓမ္မဖျားကိတ္တကိုကိန္ဒရာတိစရုတ်တိဧကဝုတာဝိဘတ်တက်ပြင်စနေစဟုသောတုတ်ဖြင့်နောက်တာပြီးကြောင့်နေဂဟိတ်ကိုချေအာဂမောတေဟုသောတုတ်ဖြင့်နောက်တာဝိဘတ်ကြောင့်တလာကိတ္တကပြီးပါဗျာ အဲ့တော့ဦးဇင်းတို့အဲ့လိုမျိုးလေးရုပ်ကိုမှရှိထားဥစားလေးကြည့်ပြီးတော့လိုတာနဲ့ပူတာလေးတွေကိုကြည်ရင်းနဲ့ပဲရှားတာပေါ့နော်အဲ့ဒါကိုပဲဦးဇင်းတို့ရုပ်တွက်ဖြစ်သွားတာပဲအဲ့တော့ကိတ္တအစကိန္ဒရာဤလို့ပေးတဲ့အခါမှာလည်းဒီလိုမျိုးသဘောပဲပေါ့နော်ဒီမှာကိတ္တကဝိစလို့မှရှိတယ်အဲ့ဒီသုတ်စင်မှာပါတဲ့ကိတ္တကဒီပုံစံတိုင်းလေးပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဘဟုဝိဘတ်ကိုသွားအောင်အဲ့တော့ကေသံဆိုတော့ဦးဇင်းတို့ကဘာလို့လဲဆိုလို့ရှိရင်ဒါလဲရှားမယ်ဒါလဲရှားမယ်ဒါလဲရှားမယ်သူကတော့သုံးချက်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကကိုအရင်ဆိုရှာမှာညတမိုက်တော်နဲ့လည်းမိုက်ဖွင့်ပါဘူးတမိုက် တင်ပါဗျာ အေကိုအရင်ရှာလို့တော့မရဘူးเนาะဘာအရင်ရှာမလဲဆိုလို့ရင်ကကိုအရင်ရှာမှာကကိုအရင်ရှာမှာပေါ့နော်ကကိုအရင်ရှာအဲ့တော့ကိန်ကိုကပြုမယ်ပေါ့နော်အဲ့တော့ပုံမှန်တိုင်းဘာနဲ့ပဲလဲဆိုလို့ရှိရင် တေတေသူစနဲ့ပါဗျာ ရပြီအဲ့ဒါပြီဆိုလို့ရှိရင်ဦးဇင်းတို့က A ရှာရမယ်ဒီကာယစိတ်အကို A ပြုမယ်ပေါ့နော်ကာယစိတ်အကို A ပြုမယ် A ရသဝေထုတ်ပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကာယစိတ်အကို A ပြုတာဘာလို့ သဗ္ဗနာမနဲ့နံမိစပါဗျာ သဗ္ဗနာမနဲ့နံမိစာပေါ့အဲ့တော့
ဒါဆိုလို့ရှိရင်ဒါဒီနှစ်ခုရပြီအဲ့တော့တန်ကြတော့ဦးဇင်းတို့ကဘာနဲ့လို့မလဲဆိုလို့ရှိရင် တပတော်နံတန်တာနံပါဗျာ တပတော်နံတန်တာနံအဲ့တော့တန်ပြုတဲ့သူကဒီသမတန်မှာဘယ်နှခုရှိတယ်ဘယ်နှနေရာရှိတယ် နှစ်နေရပါဗျာ အဲ့တော့ဘာတွေလဲဆိုလို့ရှိရင် တပတော်နံတန်တာနံကနံကိုတန် တန် နဲ့ ပြု တာ တဲ့ တပတော်အမိန်တာနံတန်တာ သမိဝိဘတ်ကို တန်ပြူတာပါဗျာ ကမ္ဘာတော်သမဏတန်တာကမ္ဘာတော်သမိသနာတန်တာလေနေနဲ့ဆိုလို့ရှိရင်တော့ဘာလေမှာပဲရှိတော့ အိဋ္ဌိလိန် အဋ္ဌိလေမှာသူကဂါလို့ပလို့ပြောတဲ့အတွက်ကြောင့်အဋ္ဌိလေမှာပဲရှိမှာဒီတန်ကြတော့သူကသတ်မှတ်ချက်ရှိလားဆိုတော့ တပနံပုတ်တီပဲ သူ့မှာလေသတ်မှတ်ချက်မရှိဘူးပေါ့နော်သဗ္ဗတနံအတ္တပနံဖြစ်ရပြီဆိုတော့လေမခွဲတဲ့အတွက်ကြောင့်ဒီတန်ပြုတာနံပြုတာသဗ္ဗတော်နံတန်တန်နံနဲ့ပြုတာကြတော့လေသုံးပါးစလုံးမှာဘာဖြစ်နိုင်တယ်ရှိနိုင်တယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီတန်ပြုကြတော့ဘာနဲ့လုပ်မလဲဆိုလို့ရှိရင်သဗ္ဗတော်နံတန်တန်နံနဲ့ပြုမယ်ပေါ့နော်အဲ့တော့ကကိုအရင်ရှာမယ်အေရာရှာမယ်ပြီးတော့မှလန်ရှာမယ်ပေါ့ကဲဒါဆိုလို့ရှိရင်ဓမ္မကြီးကေတန်ကိုဆိုလိုက်အောင် ဓမ္မဗျာကေတံကိုကိန်ဟုလိန်တီစတုတ်တီဘဟုဟုတ်နံဝိဘတ်တဲ့တေတေသူစာဟုသောတုတ်ဖြင့်ကေတတာကိုကိန်တတာကိုကပြုတပနာမနံနံမိစာဟုသောတုတ်ဖြင့်နံဝိဘတ်ကြောင့်ကာစိတ်အကိုအေပြုတပတော်နံတန်တာနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတံပြုကေတံကပြီးပါဗျာ ကေတန်ကပြီဓမ္မိုက်တော်စုဝင်တော့တစ်ခေါက်ဆိုအောင်ဓမ္မိုက် တင်မဗျာကေတံကိုကိန်ဟုလိန်တီစတုတ်တီဘဟုဟုတ်နံဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကာပြုတပ္ပနာမနံနံမိစဟုသောတုတ်ဖြင့်နံဝိဘတ်ကြောင့်ကာဤအစိတ်အကိုအေပြုတပ္ပတော်နံတန်တာနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတန်ပြုကေတံခွင်းချေကြရအောင်ပါဗျာကခွင်းချေကြတယ်လူတော့နော်ဗျာကေတန်ငါပြီ မလို့တယ်ဓမ္မိုက်ဦးဇင်းတို့ကတကယ်လို့ဒါကပြုတ်ပြီးတော့ကာခွင်းအကျွင်းအကုံမှာအေပြုတ်တယ်ဆိုလို့ရှိရင်တော့ဒါကအေလို့ကက်လို့ဆိုရမှာပေါ့နော်ခြေရမှာတော့မဟုတ်ဘူးအခုကတော့ဦးဇင်းတို့ကအဲ့ဒီအဆင့်ကိုရှို့နေမှာဆိုတဲ့အတွက်ကြောင့်တခါတည်းရှိနေတဲ့ကာရဲ့အစိတ်အကိုအေပြုတ်လို့ပြောလိုက်တော့ကက်ဆရာမလို့တော့ဘူးနော်အဲ့တော့ကေတန်ရစေကေတန်ပြီးပြီဆိုတော့ကေသာနံကတော့ဦးဇင်းတို့ကနံဝိဘတ်ဒီနှစ်ခုကတော့ဒါရှားမှာပေါ့နော်သာနံပြုတ်ပဲပေါ့နော်နံဝိဘတ်ကိုသာနံပြုတ်ပဲအဲ့တော့တမိုင်းတော်နှစ်ဆုလိုက်ရှိလားမသိဘူး ရှိပါတယ်ဗျာ ဒါဆိုလို့ရှိရင်ကေသာနံမှာတော့သာနံပြုတ်ပဲထူးတယ်ဆိုတော့ဓမ္မကြီးဆိုလိုက်ပါဦး ဓမ္မဗျာကေတာနံကိုကိန်းဥလိန်ဒီစတုတ်ဒီဘဝနံဝိဘတ်သက်တေတေသူစာဟုသောတုတ်ဖြင့်ကိန်းကိုကပြုတပ္ပနာမနံနံမိစာဟုသောတုတ်ဖြင့်နံဝိဘတ်ကြောင့်ရှိအကိုအေပြုတပ္ပတော်နံတန်တာနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတာနံပြုကေတာနံကပြီးပါဗျာ အဲ့တော့ဓမ္မကြီးဒေါ်ခင်သေးကတစ်ခေါက်ဆိုလိုက်ပါဦးကေသာနံကို မှန်ပါဗျာကေတာနံကိုကိန္ဒရာတိစတုတ်တိဘဟုဝုံနံဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုတပ္ပနာမနံနမိစဟုသောတုတ်ဖြင့်နောက်နံဝိဘတ်နောင်သောကြောင့်အရှိအကိုအေပြုနောက်တပ္ပတော်နံတန်တနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတာနံပြုကေတာနံကပြီးပါဗျာ ကေသာနံကပြီအဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့စတုထီဝိဘတ်ပြီးစေစတုထီဝိဘတ်ပြီးတယ်ဆိုလို့ရှိရင်ဆက်ထီဝိဘတ်လည်းပြီးတယ်လို့သဘောထားလိုက်အောင်ပါနော်အဲ့တော့ဒါဆိုလို့ရှိရင်ပစ္စမဝိဘတ်သွားအောင်ပစ္စမဝိဘတ်မှာကကသမကံမှာပေါ့နော်အဲ့တော့ကသမကံမှာအဲ့တော့ तू ကတော့ကိန်းကိုကိန်းကိုကပြုတ်ယူပဲပေါ့နော်ကိန်းဒီသမဝိဘတ်သက်အဲ့တော့ဓမ္မိုက်တော်မီဖို့ဆိုလိုက်ပါဦးကသမကို ကတမကိုကေဟုလိန်တီကိစမီဧကဝတမဝိဘတ်တမဒဝိဘတ်တပြီးတော့တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုအဲဆိုတော့ကတမကပြီးပါဗျာ ကသမကပြီ
အဲ့တော့ကံမှာအဲ့တော့ဒီမှာကျတော့ဦးဇင်းတို့ဘာပို့သွားမလဲဆိုလို့ရှိရင်သမာကိုမှာပြုတာထူသွားပါတော့အဲ့တော့ဓမ္မတော်စုဝင်တော့ဆိုလိုက်ပါဦးကံမှာကို တင်ပါဗျာကံမာကိုကေဟုလေဒီပစ္စမီဧကဝုတမဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကပြုတမာဟိတမိန်နံမှာပြီးမိဝါဟုသောတုတ်ဖြင့်တမာကိုမှာပြုကံမာကပြီးပါဗျာအရှင်ဗျာဟိုကတမာအဲ့ဒါဘလို့ဖတ်ကတ်တမာလို့ဖတ်မှာကတ်တမာလို့ဖတ်မှာလားကတမာလို့ဖတ်မှာလားအရှိရတခုอ่ะ အဲ့တော့ဦးဇင်းတို့ကဒီနှလုံးပြူတဲ့ဥစ္စာတွေကဟရယ်ဝရယ်ရရယ်မှာဦးဇင်းတို့နှလုံးပြူတယ်ဒီမှာအောက်မှာမဆိုတော့ဒီအပေါ်သားကိုနှလုံးပြူเสียလို့လားဆိုတော့မလို့ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီတိုင်းပဲသူကဆင့်ထားပေမဲ့ဘယ်လိုဖြစ်သွားမလဲဆိုဒီဟာတော့ဘယ်လိုဖတ်ခဲ့တယ်ဓမ္မိုင်း အဲ့ဒါအရှင်ဖျားခွဲဖတ်ခိုင်းတာလေနှစ်တုတ်တာလေအဲ့တော့ तू ကဒီလိုပဲဖြစ်သွားတယ်ပေါ့နော်ဒီတိုင်းပဲနှစ်တုတ်သားဆိုပြီးတော့ဒီနားနဲ့တာနဲ့ပဲဒီတိုင်းခွဲလိုက်တာပဲရှိတယ်ပေါ့နော်အခုလည်းဒီတိုင်းပဲ तू လည်းသနဲ့မာနဲ့ကိုခွဲလိုက်တာပဲရှိတယ်ဒီတိုင်းကရယ်သရယ်မာရယ်ဒီတိုင်းကတမာပဲဖြစ်မှာပဲလေဟိုကတမာလို့ပဲဖတ်မယ်နော်တလို့တိုးလာပြီးတော့ဒီလိုကတ်တမာမဖြစ်ဘူးဒီသကိုနှလုံးပြူတဲ့အခရာမှာမနှလုံးဆင့်ထားတာမပါဘူးလေဒီမိုင်း တင်ပါဗျာကတမာလို့ဖတ်မယ်နော်ဗျာဥပမာဒါကိုဘယ်လိုဖတ်တာဒီမိုင်း အဲ့ဒါကိုကတ်တာလို့ပဲဖတ်ရလေအဲ့ဒါကိုဦးဇင်းတို့ကကာတတကတ်အမှာတတလုံးတာကတ်တတာလို့ဖတ်တာမှမဟုတ်တာအဲ့တော့ဒါဆိုလို့ရှိရင်ကတ်တတာလို့ဖတ်ကတ်တတာဒီကတ်တာကိုကတ်တတာလို့ဖတ်တယ်ဆိုလို့ရှိရင်တော့ကတ်သမာလို့ဖတ်ရမှာပေါ့ဒီတတလုံးတိုးလာပြီးတော့အခုဒီမှာတတလုံးတိုးလဲအခုဒီမှာမတိုးလေကတ်တာလို့ပဲဖတ်တယ်ဆိုတော့ဒီမှာလဲကသမာလို့ပဲဖတ်မယ်ပေါ့နော်တင်ပါဗျာကသမာလို့ပဲဖတ်မယ်အဲ့လိုမဟုတ်ဆိုလို့ရှိရင် तू ကသမာဥပ္ပမလို့ကသမာလို့ဖတ်တယ်ပေါ့နော်တကယ်လို့ဒါဒီဟာအသက်ဖြစ်မယ်ဆိုလို့ရှိရင်ကတ်မာလို့ဖြစ်မှာပေါ့ကတ်မာဖြစ်ရင်ဖြစ်ကသမာဖြစ်ရင်ဖြစ်ဒီဟာပဲရှိတယ်သကိုနှလုံးပြုလို့နှလုံးမပြုဘူးပေါ့နော်အဲ့တော့သကိုနှလုံးမပြုတဲ့အတွက်ကြောင့်ဟိုကသမာလို့ပဲဖတ်မယ်ပေါ့နော်သမာဥပ္ပမလို့ကသမာလို့ဖတ်တယ်ဟိုဒီဟာကိုဒီကဆိုလို့ရင်ကတော့ဒီသကိုနှလုံးပြုเสียမလို့ပေါ့နှလုံးပြုရင်ကသမာလို့ဖြစ်မှာပေါ့နှလုံးမပြုဘူးဆိုလို့ရှိရင်တော့ကသမာလို့ဖြစ်မှာပေါ့နော်နောက်ကဟာတော့ကံမာလို့ဖတ်မှာနော်ရှင်သူကတော့ဟာရှိတဲ့အတွက်ကြောင့်ဟာရှိတဲ့အတွက်ကြောင့်အပေါ်ကမကိုနှလုံးပြုတ်ပြီးတော့မတလုံးတို့မတလုံးတို့လာပြီးတော့မတလုံးတို့လာပြီးတော့ကံမာလို့ဖြစ်တယ်တင်ပါဗျာအဲ့လိုအတန်ပြုတ်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ပစ္စမပြည့်စေပေါ့နော်ဟီဝီဘတ်ကိုတော့ဦးဇင်းတို့ဟီဝီဘတ်ကတတိယတော့ပြီးပြီဆိုတော့ဟီဝီဘတ်ကိုမတွဲတော့ဘူးဒါဆိုလို့ရှိရင်ဆက်တီလည်းပြီးစေပေါ့နော်စတုထီတော့ပြီးပြီဆိုတော့အဲ့တော့တတ္တမီသွားအောင်တတ္တမီမှာလည်းအခုပစ္စမီတို့ကရခက်တယ်ဆိုလို့ရှိရင်ကသမာရတယ်ဆိုလို့ရှိရင်ကသမေရမှာပေါ့နော်ကသမေအဲ့တော့ဓမ္မကြီးဒုံမီဖို့ကကသမေဆိုလိုက်ပါဦးဒီမှာဗျာကတမိန်ကိုကေဟုလိန်တီတတ္တမီဧကဝုတမိန်ဝိဘတ်တဲ့တေတေတုစဟုသောတုတ်ဖြင့်ဣန္ဒရာကိုကပြုကတမိန်ကပြီးပါဗျာကသမေကပြီးအဲ့တော့ကသမေကပြီးအဲ့တော့တခုကြော်လိုက်အောင်ပေါ့နော်တခုမကြော်ဘူးတခုမကြော်ဘူးပေါ့နော်ကသမေကိန်းသမေဆိုလို့ရှိရင်အဲ့တော့သူကတော့ဗာလေးပဲဆိုလို့ရှိရင်ဒီ negative လေးကိုပဲဖြောက်ယူပဲပေါ့နော်အဲ့တော့ဓမ္မတော်နှင်းလက်ကဒီကိသမေပေါ့နော်ကိသမေမှာဆိုလို့ရှိရင်ဒီကိန်းမှာရှိတဲ့ negative ကိုဖြုတ်ပဲဆိုတော့အဲ့နေကေကိုဖြုတ်တယ်ခြေတယ်ဆိုလို့ရှိရင်နှစ်သုတ်ရှိတဲ့အနဲ့နောက်မှာသရရှိသလားဘီသလားဘီရှိတာလားပဲကြည့်ရမှာလေအဲ့တော့ဒီနေရာမှာဘာရှိတယ်ဆိုလို့ရှိရင်ဒီမိုင်းဘီရှိတာပါဗျာဒါဆိုလို့ရှိရင် business စသုံးတယ်ပဲနေကေကိုချိန်မယ်ပေါ့ကဲဒီမိုင်းဆိုလိုက်ပါဦးကိသမေကိုဒီမှာဗျာကိတမိန်ကိုကိန်ဟုလိန်တီတတ္တမီဧကဝုတမိန်ဝိဘတ်တဲ့ပြင်စနေစဟုသောတုတ်ဖြင့်နောက်ပြီးကြောင်းနေကဟိတ်ကိုချေကိတမိန်ကပြီးပါဗျာဒါဆိုလို့ရှိရင်ဦးဇင်းတို့ဒါဟိုသမေအရှိရှိတိုင်းနဲ့ပြီးသွားပါတော့အဲ့တော့သမေနေရာမှာမိဝင်ပြီးတော့ဆိုမယ်ဆိုလို့ရှိရင်
ကံမိကေမိနဲ့လာမှာပေါ့နော်အဲ့တော့ကံမိအဲ့တော့ဒါဆိုလို့ရှိရင်ဒီမှာကြတော့လဲကိန်ကိုကပြုပြီးတော့သမေကိုမှီပြုမယ်ဆိုတော့နှစ်ချက်ဖြစ်သွားပေါ့အဲ့တော့သမေကိုမှီပြုတဲ့အချက်တွေတိုးလာမှာပေါ့နော်အဲ့တော့ဓမ္မကြီးဒမိန်သန်းထက်ကကံမိကိုဆိုအောင် ဓမ္မဖေယကံမိကိုကိန္ဒရာတိတတ္တမီဧကဝုတ်သမိန်ဝိဘတ်တက်တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုတမဟိသမိန်နံမာပိမိဝါဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုမိပြုကံမိကပြီးပါဖေယ ကံမိကပြီးအဲ့တော့ကိမိအဲ့တော့ဓမ္မကြီးဒေါ်လင်းထုံးကကိမိကကြတော့နေကေကိုဖြောင်းမယ်နေကေကိုဖြောင်းမယ်ပေါ့နော်နေကေကိုဖြောင်းမယ်သမေကိုမှီပြုမယ် ဒီမှာအဲ့မှာလေရှင်ဖေရနေကဟိတ်ကိုဖြောက်လာတမိန်ကတပြီးကိုယူလိုက်ရလား သမေကိုဓမ္မကြီးကဟိုကလုံးမယ်ဆိုလို့ရှိရင်မတရတွေပြီးတွေခွဲရင်ဘယ်လိုခွဲမလဲဆိုလို့ရှိရင်လှပြီးရှိတယ်နောက်တစ်ခါမာပြီးရှိတယ်နောက်တစ်ခါဣဒရရှိတယ်နောက်တစ်ခါဘာရှိမလဲဆိုလို့ရှိရင် နေက နေကေပေါ့နော်ဒီတိုင်းလေးရေးအောင်ပေါ့နော်အဲ့တော့သူကဒီတိုင်းဒါခွဲလိုက်တာပေါ့နော်ဒီသပြီးတို့မာပြီးတို့ကတော့သူကတော့နောက်သရကိုမှီတယ်မဟုတ်လား ဒီမှာ ဟုတ်တယ်မ ဒီကုန်ပြီ ပြီးထဲမှာနောက်မိပြီးတယ်လေ ဒီမှာ အဲ့တော့နောက်မိပြီးတယ်ဆိုတော့သူ့နောက်မှာဒါသရရှိတယ်နေကေရကြတော့ပြီးပဲနေကေပြီးကဘာအောင်မှီတာလဲဆိုလို့ရှိရင်ရှေ့မှာရှိတယ် တရ သရအောင်မိတယ်သူမိတဲ့သရရတယ်ဘာပဲဖြစ်ရမလဲဆိုလို့ရှိရင်ရတ္တပဲဖြစ်ရမှာပေါ့အဲ့တော့ရေးလိုက်တဲ့ဒါဆိုလို့ရှိရင်သမေကိုသာသရပြီးခွင်းရင်ဘယ်လိုရေးမလဲဆိုလို့ရှိရင်ဒီတိုင်းပဲရေးရမှာပေါ့နော်ဒီတိုင်းပဲရေးရမှာအဲ့တော့ဒီတိုင်းပဲရေးရမှာဆိုတော့ဒီနေကေနဲ့ဒီကေနဲ့ကက်နေတဲ့နေကေမှာရှိတဲ့နေကေနဲ့ကက်နေတဲ့ဘီကဘာဖြစ်မှာ တပြီး ဒါဆိုလို့ရှိရင်ပြင်စနေစားနဲ့ပဲခြေရမှာပေါ့ ဒီမှာကိန်မိကိုကိန်တတာတီတတ္တမီဧကဝုတ်သမိန်ဝိဘတ်တက်ပြင်စနေစားဟုသောတုတ်ဖြင့်နောက်တပြီးကြောင့်ကာထဏရှိသောနေကဟိတ်ကိုခြေတမဟိသမိန်နံမှာပြီးမိဝါဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုမှီပြုကိန်မိကပြီးပါဗျာ ကိန်းကံပြီဓမ္မတော်ခင်သေးတစ်ခေါက်ဆိုလိုက်ပါဦးကိန်းမိကို မှန်ပါဗျာကိန်မိကိုကိန်တရာတိတတ္တမီဧကဝုတ်သမိန်ဝိဘတ်တက်ပြင်စနေစားဟုသောတုတ်ဖြင့်နောက်တပြီးကြောင့်ကာထဏရှိသောကိထဏရှိသောနေကဟိတ်ကိုခြေနေကဟိတ်ခြေပြီးတော့ဟိုစားတမာဟိသမိန်နာမှာပြီးမိဝါဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုမှီပြုကိန်မိကပြီးပါဗျာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့သမီးဘက်ပြီးစေပေါ့နော်သမီးဘက်ပြီးဓမ္မတော်နဲ့လဲ ဖေရ ဒီမိကိုဒီဦးဇင်းရေးဦးဇင်းပြောတယ်လို့သရပြီးခွဲကြည့်တာမှာ ဖေရလေ အစင်ဒီမိကို အော်တင်ပါဗျာမပြီးရယ်ဟာပြီးရယ်ပြီးရပါဗျာ မာပြီးရဲ့ဟာပြီးရဲ့ဤ ဟာ ရဲ့ ပြီးရယ်ပြီးရပါဗျာ ဒီအစင်တိုင်းပဲဖြစ်ရမှာပေါ့နော်အဲ့တော့သူကဒီဟာဆိုလို့ရှိရင်ဦးဇင်းတို့ကမာနဲ့ဟာနဲ့ဒီလိုဆင့်ထားပဲလေဟာထုကဒီတယ်အဲ့တော့အပေါ်ဥစ္စာကတော့ဒါရှေ့ကဟာကနောက်ကသူဒီဒီသရနှစ်ခုစလုံးကဦးဇင်းတို့ကဒီကိုပဲမှီတာလေဒီသရကိုပဲမှီတာပေါ့နော်ဘီနှစ်ခုစလုံးကဒီနှစ်ခုစလုံးကဒီသရတစ်ခုတည်းကိုဤသရတစ်ခုတည်းကိုမှီတာပေါ့နော် တင်ပါ ဟုတ်ဒါတော့မဟုတ်ပါဘူးသရဘယ်မှာဘာသရတွေဘာပြီးတွေကတ်နေတယ်ဆိုတာကိုခွဲခြားခိုက်ရသက်သက်ပေါ့နော်အဲ့တော့ကေသူသွားအောင်ကေသူတရုပ်ပဲခြံတော့လားကေသူကလည်းကေဟိရတယ်ဆိုလို့ရှိရင်ရပြီအဲ့တော့ကေသူဓမ္မိုင်းဒေါ်မီပုတ်ဆိုအောင်ဓမ္မိုင်းကေဟိဆိုထားတာဆိုတော့ တင်ပါဗျာ တော့မဲပြနေလား ဟောတင်ပါဗျာ ဓမ္မိုင်းပိတ်သွားပြန်ပြီဓမ္မိုင်းမိုက်ပိတ်ပြီးဆိုနေရလား ဟုတ်တယ်ဗျာဟုတ်တယ်ကြားလားဗျာ အခုမှကြားတယ်ဓမ္မိုင်းပြန်ဆိုလိုက်ပါဦး တင်ပါဗျာ
ိဝိပတ်ကြောင့်ကေတုကိုကိန်ဟုလိန်တီတတ္တမီဘဟုဝုသူဝိပတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုနောက်သဗ္ဗတိမတ်တေဝဟုသောတုတ်ဖြင့်သူဝိပတ်ကြောင့်ကာဤအစိတ်အကိုအေပြုအဲ့တော့ကေတုကပြီးပါဗျာ တမိုင်းသဘတိမတ်တေဝါသုစင်နာဘဘလောက် သဗ္ဗတိမတ်တေဝါက119 ကဲတမိုင်းမှာသုံးလက်ဆောင်အစင်မရှိတာ အိမကိုအေပြုတာမှားသွားလို့ပါဗျာ အိမကို အိမကိုအေပြုတာ အိမကိုအေဂျူတဲ့သူပေါ့နော်တမိုင်းကေကြီးဆိုပြီးလေတမိုင်း တော့ကာရောအိနဲ့ပဲเนาะတွေးတော့ကာရောအိနဲ့ပဲလို့ရမှာเนาะဗျာအဲ့ဒါ ဟုတ်တယ်တမိုင်း ဒီမှာပြန်အဲ့ဒါဆိုပြန်ဆိုလိုက်ပါမယ်ဗျာ ပြန် ကေ ဆိုပါ တု ဦး ကိုကေဟုလိန်တီတတ္တမီဘဟုဝုသူဝိပတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန်ကိုကပြုနော်သူဣတကာရောအေဟုသောတုတ်ဖြင့်သူဝိပတ်ကြောင့်သူဝိပတ်ကြောင့်ကာယအစိအကိုအေပြုအဲ့တော့ကေတုကပြီးပါဗျာ တမိုင်းဒေါ်နေဆိုလိုက်တစ်ခေါက်ဆိုလိုက်ပါဦးဟောတမိုင်းဒေါ်နေဆိုလိုက်မရှိဘူးထင်တယ်အဲ့တော့ ရှိတယ်ဗျာ ကဲဆိုလိုက်ပါဦးတမိုင်း တင်ပါဗျာကေတုကိုကိန်းဦးလိန်တီတတ္တမီဘဝသူဝိပတ်တဲ့တေတေသူစဟုသောတုတ်ဖြင့်နောက်သူဝိပတ်ကြောင့်ကိန်းကိုကာပြုသူဤတွာကာရောအေဟုသောတုတ်ဖြင့်နောက်သူဝိပတ်ကြောင့်ကာဤအစိဖြစ်သောအာကိုအေပြုကေတုကပြီးပါဗျာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ပုံလင်ပြီးစေပေါ့ပုံလင်ပြီးတဲ့အခါမှာတမိုင်းတော်စုဝင်တဲ့ဦးဇင်းသုတ်စင်ဦးဇင်းတို့သုတ်စင်ဘယ်နှသုတ်ကိုပဲအဓိကထားပြီးတော့မှတ်မှာ ဟောကပြူတာပဲမှန်ပါဗျာ ကပြူတာပဲမှတ်မယ်နောက်တစ်ခုဘာကိုမှတ်အောင်မလဲဆိုလို့ရှိရင်ဒီလိုနေဂိတ်တွေကိုခြေဖို့အတွက်ဟာလေးတစ်ခုလည်းမှတ်အောင် ပြင် လေ စနေစနဲ့ business အဲ့ဒီသုံးတစ်ခုကိုမှတ်လိုက်တယ်ဆိုလို့ရှိရင်ကြံတဲ့ဥစ္စာတွေကဦးဇင်းတို့ပုရိသပုံလင်ဖြစ်တဲ့အတွက်ကြောင့်ပုရိသဒီကံရဲ့နောက်တစ်ခါသဗ္ဗတတာရဲ့တပ္ပတရာရဲ့ပုံလင်မှာပါတဲ့တန်ပြုတို့တာနံပြုတို့ဒီဟာလေးကိုကြားတယ်ဆိုလို့ရှိရင်ဒီပုံလင်ကပြီးသွားပြီပေါ့နော်နှစ်သုတ်ကိုပဲဦးဇင်းတို့မှာကပြုခြင်းတဲ့သုတ်ရဲ့နေကေရှိနေတဲ့အခါမှာနေကေကိုခြေခြင်းတဲ့အခါမှာအဲ့ဒီနေကေကိုခြေခြင်းတဲ့ business သုတ်ကိုမှန်တယ်ပြီးသွားတော့နော်အဲ့တော့နပုံလင်သွားအောင်ကိန်းကာနီကေကာနီတဲ့တတိယဥပ္ပန်နေစတည်ပြီးတော့ပုံလင်တိုက်ဆင်ရမယ်တဲ့အဲ့တော့ဓမ္မိုက်ဒေါ်နေလည်းတစ်ခေါက်ဆိုလိုက်ပါဦးကိန္ဒရာနပုံလင်ရုပ်စင်ဟံက ကိန္ဒတာနပုံလင်ရုပ်စင်အံကကိန်ကာနိကေနကေဟိကေပိကတ္တကိတ္တကေတံကေတာနံကတမကမ္မာကေဟိကေပိကတ္တကိတ္တကေတံကေတာနံကတမိန်ကိတမိန်ကေကံမိကေမိကေတုပါဗျာ ကေတုပါဗျကေတုပါအဲ့တော့ဒီနောက်မှာမှတ်ချက်လေးကိုတစ်ချက်လေးကြည့်လိုက်အောင်ပေါ့နော်ကောဘယ်သူဒီတဲ့ကာဘယ်သူမှဒီကေဘယ်မျိုးဒီတဲ့အဲ့တော့နပိုလင်ဆိုလို့ရှိရင်နပိုလင်မှာကိန်းလို့မှာတော့သူကဒါကုလကိုဆွဲထားတယ်ဆိုတဲ့ဟာကုလကိုမေးတဲ့အခါမှာသုံးတယ်ပေါ့ဒါကိန်းသရကအမေကွန်းအနေနဲ့သုံးတဲ့အခါမှာသုံးတဲ့ဟာပေါ့နော်အမှကောဘယ်သူဒီကာဘယ်သူမှဒီကေဘယ်မျိုးဒီသေသေးသူစသုတ်ဖြစ်ဝိပန်အလုံးနှောင်းရ၌ကေကိုကပြု၍တဲ့ကောကေစသောပုံလင်ယုကာနိစသောနပုံလင်ယုများကိုတွဲတဲ့ကိသတို့ကိသမေတို့ကေမိတို့၌နေကေကို business သုတ်ဖြစ်ခြေလေတဲ့အဲ့တော့ဒါအဋ္ဌိလေးကြမှာဖန်အောင်ပေါ့နော်အဲ့တော့နပုံလင်မှာသူမှာထားတဲ့အချက်ကတော့ကာနိကတော့စိတ်တန်ဒီရရင်ရမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ကိန်ကာနိမှာကိန်တစ်ခုအရင်တွက်မယ်ပြီးတော့မှကာနိတစ်ခုတွက်မယ်ပေါ့နော်ဦးဇင်းတို့3ရက်တွက်3ရုပ်တွက်လိုက်တာ ਨੇ ပြီးပြီပေါ့နော်အဲ့တော့ဒီ3ရုပ်တွက်လိုက်မယ်လားအဲ့တော့ကိန်ကိုသီဝိပတ်နဲ့ကိန်ကိုအရင်သွားအောင်ပေါ့နော်သီဝိပတ်နဲ့ကိန်ကိုအရင်သွားအောင်အဲ့တော့ဓမ္မိုက်ဒေါ်လင်းတော်သီဝိပတ်နဲ့ကိန်ဦးဇင်းတို့သီဝိပတ်ရှိတယ်အဲ့တော့စိတ်ဓာတ်ဒီကိုင်းမှာဆိုလို့ရှိရင်တော့ဦးဇင်းတို့သီဝိပတ်ကိုအံပြုတယ်ပေါ့နော်ဒီမှာတော့အဲ့လိုမျိုးမဟုတ်တော့ဘူးဘာလို့ပဲလဲဆိုလို့ရှိရင်သီဝိပတ်ကိုဒီတော့လုံးမှသီဝိပတ်ကိုခြေလိုက်တာနဲ့ဗာပြည့်သွားရတယ်ဆိုလို့ရှိရင်ကိန်ပြည့်သွားပြီကဲဒါဆိုလို့ရှိရင်သီဝိပတ်နဲ့ကိန်ကိုဓမ္မိုက်တွက်လိုက်ပါဦး တင်ပါဗျာ
ကိန်ကိုကိန်တတာလိန်တီပထမဧကဝုတ်တိဝိဘတ်တက်တေတာသောလောဘံဂါတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုခြေကိန်ကားပြီးပါဗျာ အဲ့တော့ဒါသီးဘက်ကိုခြေယူလေးပဲဆိုတော့ကြလို့ရှိရင်အခက်ပြီးဟိုစစ်တာဒီကိုင်းတို့သတ်ဘန်တို့ကိုနှိမ့်မိပြီးတော့သီးဘက်ကိုအမ်ပြူတွေပါတွေသွားစဉ်းစားနေမှာစိုးတယ်ပေါ့နော်အဲ့ဒီတစ်ချက်ကိုတော့တတိထားပေါ့နော်ဒီမှာတော့သီးဘက်ကိုခြေယူပဲအဲ့တော့ထူးတာကအမ်ဝိဘက်နဲ့ထူးတာအဲ့တော့ဦးဇင်းတို့ကြော်လိုက်အောင်ပေါ့နော်ယောဂကိုခဏထားလိုက်ကိုအမ်ဝိဘက်နဲ့သွားအောင်ကေဖြစ်ခြင်းနဲ့ကိနဲ့အန်နဲ့ပေါင်းပါအစလို့ဦးဇင်းတို့ကသီးဘက်ကိုခြေတဲ့သူလို့အမ်ဝိဘက်ကိုခြေတဲ့သူရှိရင်တော့အန်ကိုခြေလိုက်တာနဲ့ကိလည်းပြီးသွားပြီပေါ့နော်အဲ့တော့အခုကအဲ့လိုကမရှိဘူးအဲ့လိုကမရှိဘူးဆိုတော့အဲ့တော့ဆိုရင်တော့ကြည့်အောင်ဒီမှာဦးဇင်းတို့အဲ့တော့ဒါဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဦးဇင်းတို့ကဒီနေကကိနဲ့အန်နဲ့ပေါင်းတယ်လို့မှန်အောင်ပေါ့နော်ဒါကိနဲ့အန်နဲ့ပေါင်းအောင်ကိနဲ့အန်နဲ့ပေါင်းဖို့အတွက်အရင်ဦးဆိုဒီဟာလေးကိုအရင်ခြေလိုက်အောင်အဲ့တော့အဲ့ဒါမှာနေကကိုခြေတာဘာလို့နဲ့ခြေမှာတော့ဆိုလို့ရှိရင်အစလို့ဒီမှာကဘာဖြစ်သွားလဲအာသရဖြစ်သွားတဲ့အတွက်ကြောင့်ပြင်စနေစနဲ့ခြေလို့မရတော့ဘူးဘာနဲ့ခြေမှာလဲဆိုလို့ရှိရင်ဒီမှာတော့ဆိုရင်တော့ဗျာကွာစီလောပန်နဲ့ခြေရအောင် ကွာစီလောပန်နဲ့ခြေမယ်ပေါ့နော်အဲ့တော့ဒီမှာအာသရဖြစ်သွားတဲ့အတွက်ကြောင့်ပေါ့နော်အာသရဖြစ်သွားတဲ့အတွက်ကြောင့်ဒီဟာကိုကွာစီလောပန်နဲ့ခြေတယ်ဒါဆိုလို့ရှိရင်ကိအန်ဖြစ်သွားပြီအဲ့ဒီအန်ကိုဒီနားမှာနေကေလုံးပါနေကေလုံးတဲ့အန်ကိုနေကေလုံးတဲ့သူကဘာလို့အမောနေကဟီတန်ဇာလာပီဟီပါဗျာဦးဇင်းတို့အဂီတို့နဲ့အန်နဲ့ပေါင်းပြီးတော့အဂေလို့ဖြစ်တယ်လို့မျိုးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီဟာကိုဒီမှာရှိတဲ့ e ကိုဒါဆိုနာမည်ပေးရတော့မှာဘာနာမည်ပေးမအောင်အဲ့ဒါဟိုဟာစနပုံလင်ဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ကပုံလင်မှာဆိုလို့ရှိရင်တော့ဤဝန်နုဝနာစဉ်းစားဤဝန်နုဝနာဇာလာတို့ကိုစဉ်းစားမယ်ဆိုတော့ဦးဇင်းတို့ e ရှိတဲ့အတွက်ကြောင့်ဒါဘာမြင်မှတ်မလဲစအဲ့လိုက်ပါဘောနော်အဲ့ဒါပြီးတဲ့အခါမှာဒီအာကိုအမောနေဂဟီတန်ဇာလာပေဟူသောဖြင့်အဝိဘတ်ကိုကထနိုင်နေဂဟီပြုကိန်ငါပြီအဲ့တော့သီးဘက်မှာတော့လွယ်တယ်အဝိဘတ်မှာကြတော့ကိအန်ပေါင်းမယ်ဆိုတဲ့အချက်ကိုစဉ်းစားမှာပေါ့နော်ကိဖြစ်အောင်အရင်ဆိုလို့ရမယ်ကိဖြစ်အောင်အရင်ဖို့တဲ့ကိန်မှာရှိနေတဲ့နေဂဟီတွေကိုခြေရမယ်နေဂဟီကိုခြေတဲ့အခါမှာလဲသူကဘီးမို့ပဲနဲ့သရနှောင်းတဲ့အတွက်ကြောင့်ပတ်စီလောဘန်နဲ့ခြေရတယ်ကဲဒါဆိုလို့ရှိရင်ဓမ္မကြီးဆိုအောင်တင်မဖေကိန်ကိုကိန်ဟုလိန်ဒီဒုတိယဧကဝုအံဝိဘတ်သက်ကွာစီလောပန်ဟုသောတုတ်ဖြင့်နောက်အာတရာကြောင့်အာတရာကြောင့်ဆိုမှာပါနောက်အာတရာကြောင့်ကိန်ထ၌ရှိသောနေကဟိတ်ကိုခြေဤဝင်လူဝနာဇာလာဟုသောတုတ်ဖြင့်ဤကိုဇာအမိမဲ့အမောနေကဟိတံဇာလာပိဟိဟုသောတုတ်ဖြင့်အန်ကိုကာထန်၌ကိန်ထန်၌နေကဟိပြုကိန်ကားပြီးပါဗျာဒါပေမဲ့ကိန်ထန်၌လို့တော့မဆိုနဲ့လေတကယ်လို့ကာထန်၌ဆိုရင်လဲဆိုဒါမှမဟုတ်ကိထန်၌ဆိုရင်လဲဆိုကိန်ကမဖြစ်သေးဘူးလေဒီမှာအဖေကမားဆိုတာဗျာကိပဲကိပဲရှိသေးတယ်ဆိုတော့အဲ့တော့ကာထန်၌ဆိုရင်လဲဆိုသူကတော့သဘောတရားတော့ဦးဇင်းတို့ကဒါရုပ်ဟိုရှေ့၌နေခဲ့ပြုပဲဒါပေမဲ့ထင်ရှားအောင်ဘယ်နေရာမှာပြုတယ်ဆိုတာသိအောင်လားရှေ့မှာဘီတစ်ခုကိုဆိုလိုက်တာပေါ့နော်ကာထန်၌နေခဲ့ပြုလို့ဒီလိုဆိုလိုက်တာပေါ့အဲ့တော့ဓမ္မိုက်ဒိုမင်လန်ထိုက်တစ်ခေါက်ဆိုအောင်ဓမ္မိုက်တင်မဖေကိန်းတက်ခိုင်းတာလားဖေဟုတ်တယ်ဓမ္မိုက်အန်ဝိဘတ်နဲ့တင်မဖေကိန်းတရာတိဒုတိယဧကဝုအံဝိဘတ်သက်ဝါစီလောပံဟူသောတုတ်ဖြင့်နောက်အာတရာကြောင့်ကိန်းထမ်းမှရှိသောနေဂဟိတ်ကိုခြေဤဝနုဝနာဇလာဟူသောတုတ်ဖြင့်ဤကိုဇာအမည်မဲ့အမောနေဂဟိတံဇာလာပေဟူသောတုတ်ဖြင့်အဝိဘတ်ကိုကိထနိုင်နေဂဟိတ်ပြုကိန်းကပြီးပါဗျဒါဆိုလို့ရှိရင်ဦးဇင်းတို့အန်ဝိဘတ်နဲ့လည်းပြီးပြီပေါ့အဲ့တော့ကာနိယောဘတ်နဲ့ကာနိကိုသွားအောင်ပေါ့နော်အဲ့တော့ဒါကလည်းဦးဇင်းတို့ရှေ့ကရပြီဆိုလို့ရှိရင်ကဖြစ်အောင်အရင်လုံးမယ်ကဖြစ်တဲ့သူကသိပြီအဲ့ဒါပြီးတဲ့အခါမှာဒီကဖြစ်သွားပြီဆိုလို့ရှိရင်ဦးဇင်းတို့ကအကဏ္ဍဖြစ်သွားတဲ့အတွက်ကြောင့်ဒါကို
နီးပြုလို့ရပြီနီးပြုလို့ရပြီဆိုရင်ကနီလို့ဖြစ်သွားတဲ့အခါမှာဒီအကိုအာဒီကပြုမယ်အဲ့တော့ဓမ္မိုက်တော်နေဆိုလိုက်ကာနီကိုဆိုအောင် တင်ပါဗျာကာနီကိုကိန်းဟုလိန်ဒီပထမဘဝယောဝိပတ္တတေတေသူစဟုသောတုတ်ဖြင့်နောက်ယောဝိပတ်ကြောင့်ကိန်းကိုကပြုအာတောနေဆံဟုသောတုတ်ဖြင့်ယောဝိပတ်ကိုနီးပြုယောတုကတနိကာရလောပေတုဒီကံဟုသောတုတ်ဖြင့်နောက်နီးအပြုကြောင့်ရှိအားကိုအာဒီကပြုကာနိကပြီးပါဗျာ ကာနီကပြီအဲ့တော့ဓမ္မိုက်တော်နေလည်းတစ်ခေါက်ဆိုလိုက်ပါဦးဓမ္မိုက် တင်ပါဗျာကာနီကိုကိန်းဟုလိန်ဒီပထမဘဟုဝယောဝိဘတ်တဲ့တေတေသူစာဟုသောတုတ်ဖြင့်နောက်ယောဝိဘတ်ကြောင့်ကိန်းတရားကိုကပြုအာတောနေဆံဟုသောတုတ်ဖြင့်ပထမယောဝိဘတ်ကိုနိပြုယောတုကတနိကာရလောပေတုဒီကံဟုသောတုတ်ဖြင့်နောက်နိအပြုကြောင့်အာကိုအာဒီကပြုကာနိကပြီးပါဗျာ အဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့နဘုတ်လင်မှာဒီအန်ဝိဘတ်နဲ့ဒီကာနိရုပ်တစ်မျိုးတွက်ထားရင်ပြီးရောပေါ့နော်သီဝိဘတ်မှာလည်းနည်းနည်းလေးတော့တတိထားလိုက်ပါနော်သီဝိဘတ်ကိုခြေတယ်ဆိုတာဒါဆိုလို့ရှိရင်ဦးဇင်းတို့နဘုတ်လေးပြီးစေပေါ့အဋ္ဌိလေကိုသွားအောင်အဋ္ဌိလေအဲ့တော့ဓမ္မိုက်တော်စုဝင်တော်ကကိန္ဒနာအဋ္ဌိလေရုပ်စဉ်ဟံက တင်ပါဗျာကိန္တရာအဋ္ဌိလေရုပ်စင်ဟံကကာယောကံကာယောကာယကာဟိကာပိကာယကတ္တကာတံကာတာနံကာယကာဟိကာပိကာယကတ္တကာတံကာတာနံကာယကတ္တံကာတုပါဗျာ အဲ့တော့ဒါဆိုလို့ရှိရင်ဒီရုပ်တွေကိုကြည့်လိုက်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကကင်ညာတိကိုင်းနဲ့ပဲကင်ညာတိကိုင်းနဲ့သဗ္ဗတရာရဲ့အဋ္ဌိလေကိုအာယုပြုပြီးတော့ကြည့်အောင်ပေါ့နော်ကာဆိုလို့ရှိရင်ဒါဆိုကင်ညာနဲ့တူတယ်ပေါ့အာချင်းတူတယ်ကင်ညာရုပ်လို့ရှိတယ်ကာရောပေါ့အဲ့မှာကင်ညာလို့ရှိတယ်ဒါဆိုလို့ရှိရင်ဦးဇင်းတို့ကကံပေါ့နော်ကံဆိုလို့ရှိရင်ကင်ညာပေါ့ကာရောဟိုမှာတော့ကင်ညာဟိကင်ညာပြီးလို့ရှိတယ်အခုကာယကာဟိကာပြီးပေါ့နော်အဲ့တော့ကာယကာလန်နဲ့ကြတော့ဦးဇင်းတို့ကကတ်သားကြတော့ဘာနဲ့သွားတူမလဲဆိုလို့ရှိရင်သဗ္ဗတန်နဲ့သွားတူမယ်ပေါ့နော်ကာလန်နဲ့ဆိုလို့ရှိရင်လည်းသဗ္ဗတန်အတိုင်းသွားတူမယ်ပေါ့အဲ့တော့ဒါဒီတိုင်းပဲပေါ့နော်ကာယကြလို့ရှိရင်ကင်ညာကိုနိမိလို့ရတယ်နောက်ကတ်တန်ဆိုလို့ရှိရင်လည်းသဗ္ဗတန်သွားကြည့်လို့ရတယ်အဲ့တော့ဒါဆိုလို့ရှိရင်ကင်ညာဒီကိုင်းနဲ့သဗ္ဗတရာရဲ့အဋ္ဌိလေးကိုကြည့်တယ်ဆိုလို့ရှိရင်ရတယ်ဒါပေမဲ့ထူးမှတစ်ချက်လေးသတိထားမှာကဟိုမှာတော့ကတော့ကင်ညာဒီပိတာနဲ့ဦးဇင်းတို့ကကင်ညာလို့ရှိတဲ့အတွက်ကြောင့်အဋ္ဌိမတော်အာပစ္စည်းအကရဏတနာမှာအာပစ္စည်းသက်လို့ရတယ်ဒီမှာကျတော့ကိန်တော်မှာအဋ္ဌိအာပစ္စည်းသက်ဆိုတဲ့ဥစ္စာကမဖြစ်နိုင်ဘူးဘာလို့လဲဆိုတော့ရှင်ကိန်ကဒါအခန္ဓာတမှာမဟုတ်တာအဲ့ဒီအတွက်ကြောင့်အာပစ္စည်းတန်းသက်လို့မဖြစ်နိုင်ဘူးဒါပေမဲ့ဒီမှာလည်းအာပစ္စည်းသက်မှာပဲအဋ္ဌိဆိုတဲ့ကအာပစ္စည်းထင်ရှားမှာပဲယုတ်ကတွက်လို့ရမယ်ဆိုတော့အဲ့ဒီအတိုင်းဦးဇင်းတို့ကစီရင်ရမှာပေါ့အဲ့တော့ဒီမှာကြည့်လိုက်တယ်ဆိုလို့ရင်အဋ္ဌိလေနိုင်တဲ့ကိန်တီတဲ့တိတဲ့အဲ့တော့သဗ္ဗတို့ကင်ညာတို့ကိုနိမိယာဆိုပေမဲ့ဟိုမှာတို့ကကင်ညာကအာကန္တသဗ္ဗကအာကန္တမို့လို့ဣတိယမတော်အာပစ္စည်းနဲ့အာပစ္စည်းတန်းသက်လို့ရတယ်အခုကကြတော့ဦးဇင်းတို့ကအာပစ္စည်းတန်းသက်လို့မရဘူးကိန်ကိုကဖြစ်အောင်ရင်လို့ကိန်ကိုကဖြစ်ဖို့ကလည်းနိမိတ်ထဲမှာတခုခုဝါပစ္စည်းမှာတပါတော့နိမိတ်ရှိရမယ်ဆိုတော့သီဝိဘတ်အရင်သက်ရမယ်သီဝိဘတ်သက်ပြီးတော့မှကပြုပြီးတော့မှဦးဇင်းတို့ဘာလုပ်မလဲအာပစ္စည်းဣတိယမတော်အာပစ္စည်းတို့ဖြင့်ကနာအာပစ္စည်းတဲ့အဲ့ဒါဆိုလို့ရှိရင်ကာဖြစ်သွားပြီကာဖြစ်သွားပြီအဲ့ဒါကာဖြစ်သွားပြီရဲ့အခါမှာပုံမှန်တိုင်းဆိုလို့ရှိရင်ဦးဇင်းတို့ကနံခဲ့တယ်ချင်းဒီဘာကြောင့်လဲဆိုလို့ရှိရင်အဋ္ဌိပစ္စည်းဆုံးနေတဲ့အခိုက်မှာဆိုလို့ရှိရင်ဦးဇင်းတို့ကဝိဘတ်သက်လို့မရတဲ့အတွက်ကြောင့်သူ့ကိုနံခဲ့တာအခုကဝိဘတ်ကကြတော့ဒီအဋ္ဌိအာပစ္စည်းသက်ပြီးတဲ့အခါမှာသူကသက်တာမဟုတ်ဘူးကိန္ဒနာရှိနေခိုင်းကနေပြီးတော့ကိန္ဒနာရှိနေခိုင်းတဲ့ကနေပြီးတော့သက်ခဲ့တဲ့အတွက်ကြောင့်နံငဲ့เสียမလိုတော့ဘူးနံငဲ့ချင်းဒီဘာအတွက်လဲဆိုလို့ရှိရင်ဝိဘတ်သက်နိုင်ဖို့အတွက်နံငဲ့တယ်အခုကဝိဘတ်သက်ပြီးကိန္ဒရာအခိုင်ကနေပြီးတော့ဝိဘတ်သက်ပြီးဖြစ်တဲ့အတွက်ကြောင့်ဒီမှာဣရိယမတော်အာပစ္စည်းကနောင်အာပစ္စည်းသက်ခွင့်ချေကပ်ဖြစ်တယ်ဆိုလို့ရှိရင်
ဦးဇင်းတို့ဘာဖြစ်သွားရလဲကာဖြစ်သွားရင်အဲ့ဒီအနောက်မှာသီဝိဘတ်ကိုခြေလိုက်ယူပဲပေါ့နော်ဒါကာပြီးရောပေါ့နော်အဲ့တော့ဟိုကိန္ဒရာရဲ့အဋ္ဌိလေကိုကင်ညာတို့သဗ္ဗအဋ္ဌိလေတို့ကိုနိမိရတဲ့ဆိုမှာထူးခြားချက်တစ်ခုကအဋ္ဌိဇောတကအပစ္စည်းကိုတန်းသက်လို့မရဘူးဘာကြောင့်လဲဆိုလို့ရှိရင်ဟိုမှာတို့ကတော့ကင်ညာသဗ္ဗလို့မလို့ကဏ္ဍနာမလို့အပစ္စည်းတန်းသက်လို့ရတယ်ဒီမှာတော့ကိန်ဖြစ်အောင်ကိန်နောင်မှာဆိုတော့အပစ္စည်းကဏ္ဍမဟုတ်တဲ့အတွက်ကြောင့်အပစ္စည်းမသက်လို့ရဘူးကိန်ကိုအဖြစ်အောင်အရင်လုပ်ရမှာအဖြစ်အောင်လုပ်ဖို့အတွက်လည်းဝိဘတ်သက်ပြီးတော့မှလုပ်ရမှာဖြစ်တဲ့အတွက်ကြောင့်သီဝိဘတ်အရင်သက်ပြီးတော့မှပြုပြီးတော့မှအဋ္ဌိဇောတကပစ္စည်းသက်မယ်ပုံမှန်တိုင်းအဋ္ဌိဇောတကအပစ္စည်းသက်ပြီးရင်နံငဲ့ပေမဲ့ဒီမှာမငဲ့ဘူးဘာကြောင့်မငဲ့လဲဆိုလို့ရှိရင်နံငဲ့ချင်းရဲ့ရည်ရွယ်ချက်ကဝိဘတ်သက်နိုင်ဖို့အတွက်အခုကဝိဘတ်သက်ပြီးဖြစ်တဲ့အတွက်ကြောင့်ပေါ့ကေသနာဝဲအဋ္ဌိလေရုပ်မှန်သမျှ၌ဝိဘတ်သက်ကပြုပြီးမှအပစ္စည်းသက်ပြီးရုပ်တွက်လေတဲ့အဲ့တော့ဒါလေးကိုဦးဇင်းတို့က highlight လေးပြထားလိုက်ပေါ့နော်ကေသရာအဋ္ဌိလေဝဲအဋ္ဌိလေမှန်သမျှ၌ဝိဘတ်သက်ကပြုပြီးမှအပစ္စည်းသက်ပြီးရုပ်တွက်လေဆိုတာလေးကိုကြည့်ပြီးတော့ဦးဇင်းတို့ကကင်ညာစိတ်တာကင်ညာသဗ္ဗတရာအဋ္ဌိလေတို့ကိုနိမိပြီးတော့တွက်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တရားအစဉ်တိုင်းဦးဇင်းတို့တွက်မယ်ပေါ့နော်အစဉ်တိုင်းကာအဲ့တော့ကာဖြစ်ဖို့အတွက်အရင်ဆိုဦးဇင်းတို့ကိန်တီမယ်သီဝိဘတ်သက်မယ်ပြီးတဲ့အခါမှာကိန်ကိုကအရင်လုံးမယ်ကလုပ်ပြီးတဲ့အခါမှာဇောတကပစ္စည်းသက်မယ်ပြီးတော့နှစ်ခုကိုပေါင်းပြီးတော့ကာဖြစ်မယ်အဲ့ဒီအခိုက်ဆိုလို့ရှိရင်တော့ဦးဇင်းတို့ကဒီတိုက်ဖြစ်သွားပြီပေါ့နော်ကာတိဖြစ်သွားပြီအဲ့ဒီအခါမှာဒေသီဘတ်ကိုခြေတယ်ဆိုလို့ရှိရင်ကာဘက်ကာယုတ်ပြီးသွားအောင်ပေါ့နော်ကာယုတ်ပြီးသွားရောဆိုတော့ဦးဇင်းပြောတာမြန်သွားကြမသိဘူးအဲ့တော့တမိုင်းဒေါစုဝင်တော့ကြည့်အောင် တင်ပါဗျာ အဲ့တော့နံပါတ်1ပုံမှန်တိုင်းတွက်နေကြအပစ္စည်းမသက်ပဲနဲ့ကိန္ဒရာတိပိတာနဲ့တိပိပတ်သက်တယ်အဋ္ဌိလေမှာအပစ္စည်းကိုအရင်မသက်ဘူးဘာကြောင့်လဲဆိုလို့ရှိရင်အကဏ္ဍမဟုတ်တဲ့အတွက်ကြောင့်အကဏ္ဍဖြစ်အောင်အရင်လုပ်ရမှာဖြစ်တဲ့အတွက်ကြောင့်တိပိပတ်သက်ပြီးတဲ့တည်းမှာတိပိပတ်ရှိမှလည်းဦးဇင်းတို့ကကိန်ကိုကပြုလို့ရမှာအဲ့ဒီကဖြစ်ပြီးတဲ့အခါမှာအကဏ္ဍနောက်မှာအပစ္စည်းသက်တယ်အပစ္စည်းသက်ပြီးရင်ငငယ်ရုပ်ရှိတော်လဲပဲဒီမှာတိပိပတ်ဝိဘတ်သက်ဖို့မလိုတော့တဲ့အတွက်ကြောင့်ဝိဘတ်ကအရင်သက်နှင်းပြီးဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ကာခွင်းခြေကန်ကာဖြစ်သွားပြီအဲ့တော့ကာဖြစ်သွားတော့သီကဒီမှာလည်းသက်ပြီးပြီလေကာသီလို့နေထားဖြစ်နေပြီဆိုတော့ဒီခါမှာသီဘတ်ကိုခြေလိုက်တာနဲ့ကာပြီးပြီကဲဓမ္မကြီးတို့ဆိုရင်တော့ဆိုကြည့်အောင်တင်ပါဗျာကာကိုကိန်ဟုလိန်တီပထမဧကဝုတိဝိဘတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန္ဒရာကိုကာပြုအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းသက်ကခွင်းချေကအဲ့ဒါဆိုကာဖြစ်သွားပြီတိဆိုတေတာတော်လောပံခါတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုချေကာပြီးပါဗျာအဲ့တော့ဓမ္မဒေါ်လင်းထောက်တစ်ခေါက်ဆိုအောင်ဓမ္မကြီးတင်ပါဗျာကာကိုကိန်ဟုလိန်တိပထမဧကဝုတ်တိဝိဘတ်သက်တေတေတုစဟုသောတုတ်ဖြင့်နောက်တိဝိဘတ်ကြောင့်ကိန္ဒတာကိုကပြုအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းသက်ကခွင်းချေကပ်ပြီးတော့ခြေတေတာသောလောပံဂါတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုခြေကာပြီးဤပါဗျာတမိုင်းတော်မီဖို့တစ်ခေါက်ဆိုအောင်တမိုင်းနားလည်လားမသိဘူးဒီမှာပြန်နားလည်ပါတယ်ဗျာကဲတမိုင်းဆိုကြည့်အောင်ကာကိုကိန်ဟုလိန်တီပထမဧကဝုတိဝိဘတ်သက်နောက်တေတေတုစဟုသောတုတ်ဖြင့်ကိန်ကိုကပြုအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းသက်ကချင်းချေကနောက်ဒီကတော့လောကံဂါပိတိဟုတ်နဲ့တိဘတ်ကိုချေကာပြီးပါဗျာဒါဆိုလို့ရှိရင်တကယ်လို့သာကေသရာရဲ့အဋ္ဌိလေမှာဦးဇင်းတို့ကဒီရုပ်တစ်ခုရဲ့ရပြီးတော့အစကဦးဇင်းဟန်းလိုက်ပြတဲ့မှတ်ချက်ရပြီဆိုလို့ရှိရင်ဒီကေသရာရဲ့အဋ္ဌိလေအကုန်လုံးပြီးသွားပြီပေါ့နော်ဒီတစ်ခုကိုရုပ်ရဲ့အစဉ်ကိုတွက်မယ်အစကမှတ်ချက်ကိုကြည့်ထားမယ်ဆိုလို့ရှိရင်ဒါအကုန်လုံးပြီးသွားပြီလို့ပြောလို့ရတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ယောဝိဘတ်နဲ့ကာ
ဥစဉ်ဒီဟာကိုဒီနားလေးပဲကြည့်လိုက်တော့မယ်ရိုးဘက်နဲ့ကားဆိုလို့ရှိရင်တော့ရိုးဘက်နဲ့ကားဆိုလို့ရှိရင်ကင်ညာကိုနီးမိလိုက်ယူပဲပေါ့ကင်ညာကိုနီးမိတယ်ဆိုတော့ကင်ညာမှာရိုးဘက်ကိုခြေတယ်ရိုးဘက်ကိုခြေဖို့အတွက်အဲ့တော့ဓမ္မဒေါ်နေလည်းမိုက်ဖွင့်ပါဦး ဒီမှာဗျာ ရိုးဘက်ကိုခြေတာကဘာလို့ ဘာပါဒေါစာယောနံလောပေါ်ပါဗျာ ကာဘာဒေါစာယောနန်လို့ပေါ့ဓမ္မသုတ်တွေကချက်ချင်းကိုအုံနောက်တယ်ထွက်လာပြီဆိုတော့အာသေဝနပစ္စည်းတွေတက်ထားတဲ့သုတ်တွေဆိုလို့ရှိရင်တော့အုံနောက်တယ်ချက်ချင်းထွက်လာတာနော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီကင်ညာမာတို့ကယောဘကိုခြေထားတဲ့ကာဘာဒေါစာယောနန်လို့ပေါ့သုံးတဲ့ကားနောင်ပနောင်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်ဒီမှာအကာဆိုတော့ဗာမီမှတ်ပေးလိုက်မှာ အာကောနဲ့ပါဗျာ အဲ့တော့ကင်ညာတိုင်းတွက်ယူပဲဒီကာလေးဖြစ်အောင်ကာလေးနားထိအရင်ရအောင်တွက်ခတ်လိုက်ပေါ့ပြီးရင်အဲ့ဒါပြီးတဲ့အခါမှာကာရောလို့ဖြစ်တဲ့အချိန်ကြမှာဥစဉ်နဲ့ဒီမှာဒီနားရေးပေးလိုက်ပါဦးမယ်အဲ့တော့ကိန်ရောပေါ့နော်ကိန်ရောကနေပြီးတော့ကျွန်တော်ကာရောအမကခွင့်ချေကတ်လိုက်တာနဲ့ကာရောလို့ဖြစ်သွားမှာဟုတ်ဝိဘတ်ကအရင်သက်ထားပြီးသားကိုအဲ့တော့ကာရောလို့ဖြစ်သွားမယ်အဲ့ဒီအချိန်ကြမှာခါမီမှတ်မယ်ရောကိုခြေမယ်ပေါ့ကဲဓမ္မကြီးဆိုကြည့်အောင် ဒီမှာဗျာကာယောကိုဟုတ်ပါကာနော်ဗျာ ကာ ဒီမှာဗျာကာကိုကိန်ဟုလိန်ဒီပထမဘဟုဝယောဝိပတ်တဲ့တေတေသူဆောင်ဟုသောတုတ်ဖြင့်ယောဝိပတ်ကြောင့်ကိန်တရားကိုကပြုအင်နာကပြုအိတိယမတ်သောအာပစ္စယောဟုသောတုတ်ဖြင့်ကနောင်အာပစ္စကခွင်းချေကပ်အဲဆိုရင်ကာနဲ့ယောနဲ့ပြီးတော့မှအာကုံဟုသောတုတ်ဖြင့်အာကိုကအမည်မဲ့ဘာပါဒေါစာယောနံလောပေါ်ဟုသောတုတ်ဖြင့်ကနောင်ယောဝိဘက်ကိုခြေကာပါပြီးပါဗျာ ကာပြီပေါ့အဲ့တော့ဒါကတော့ဦးဇင်းတို့ကင်ညာရတယ်ပေါ့နော်အဲ့တော့ကာရောပေါ့ကာရောတမိုင်းဒေါက်တာဝင်းကကာရောပြအောင်ရိုးဘက်ခြေစရာမလိုတော့ဘူးရိုးဘက်ခြေစရာမလိုတော့တဲ့အတွက်ကြောင့်ကားမြည်လဲမှတ်စရာမလိုတော့ဘူးကဲတမိုင်းဆိုလိုက်ပါဦး ကျမဗျာကာယောကိုကာယောနော်ဗျာ ဟုတ်တယ်တမိုင်းကိန်ကာရောတတိယမြောက်ရောရောက်ပြီ ကာယောကိုကိန္ဒရာတိပထမဘဟုယောဝိပတ္တတေတေသူစာဟုသောတုတ်ဖြင့်ကိန္ဒရာကိုကပြုအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်ကနောင်အပစ္စည်းတဲ့တော့ကဆိုတော့ကာယောကပြီးပါပြီ အဲ့ဒီမှာအပစ္စည်းတယ်ဆိုလို့ရှိရင်ကာရောပြီးရောပေါ့နော်တမိုင်းကာခွင်းချေကတ်လိုက်တာ ਨੇ ကာရောပြီးပြီနော် ကာယောကပြီးပါဗျာဒီမှာ အဲ့တော့အန်ဝိဘတ်နဲ့ဦးဇင်းတို့သွားအောင်အန်ဝိဘတ်နဲ့ကံပေါ့အဲ့တော့တမိုင်းဒေါ်နေရဆုလိုက်ကကံကိုတွက်မယ်ကံကိုတွက်တဲ့အခါမှာတော့ဒီတိုင်းတွက်ပြီးတော့ကာဖြစ်နေတဲ့အချိန်ကြာလို့ရှိရင်ဘာလုံးလဲဆိုလို့ရှိရင်ကာဖြစ်နေတဲ့ကာနဲ့အန်နဲ့ပေါင်းအောင်ပါပေါ့ဒီကံကကာနဲ့အန်နဲ့ပေါင်းထားတယ်လို့သိတယ်ဆိုလို့ရှိရင်ကာဖြစ်အောင်အရင်လုပ်အောင်ပါပေါ့နော်ကာဒီအတိုင်းပဲပေါ့နော်အဲ့ဒါကြောင့်ဦးဇင်းကဒီနားဟာလေးမဖြတ်တော့ဘူးကာရဲ့အာရဲ့အဲ့ဒါပေါင်းတော့ကာဖြစ်တယ်ဒီမှာတော့အန်ဝိဘတ်နဲ့ကာနဲ့အန်နဲ့ကိုပေါင်းလိုက်ရပဲပေါ့နော်အဲ့တော့ဓမ္မကြီးဒေါ်နေဆိုလိုက်ဆိုကြည့်အောင် တမဗျာကံကိုကိန်ဟုလိန်ဒီဒုတိယဧကဟုအံဝိပတ်တတေတေသူစာဟုသောတုတ်ဖြင့်နောက်အံဝိပတ်ကြောင့်ကိန်ကိုကပြုအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်ကအာပစ္စသာခွင်းချီကပ်အဲ့တော့ကားဖြစ်သွားပြီဗျာကား ဒါဆိုလို့ရှိရင်တော့ तू ကဟိုဟာလုတ်လိုက်လေတမိုင်းအန်နဲ့ဟိုပဲအန်ကိုအန်ကြောက်ပဲဒီဟာကိုခြေလိုက်တော့အဲ့ဒါဆိုလို့ရှိရင်တော့အစီပဲဆိုလိုက်တော့ပေါ့အတူဆိုရင်ဟိုဟာဖြစ်နေမှာလေတလားတော့ပို့တော့ဖြစ်မကတ်ခင်ပေါ့အာပစ္စည်းသက်ပြီးဆိုတာ ਨੇ ဦးဇင်းတို့အာပစ္စည်းသက်ပြီးဆိုတာ ਨੇ ဒီဟာကိုအာပစ္စည်းကိုခြေလိုက်တကယ်ကတော့ရုပ်စင်တိုင်းဆိုလို့ရှိရင်တော့ကာဖြစ်အောင်အရင်လုပ်ပေးရမှာကတ်လိုက်အောင်မှာပြီးတော့မှပဲပြန်ခွင်းပြီးတော့မှအန်ကြောင့်ပြန်အာကိုပြန်ခြေပြီးတော့မှကအန်လို့ကတ်မှရအောင် ဘယ်နာနေဆိုရမလဲဗျာ အစပြန်ဆိုဦးဇင်းပြန်ပြောမှာပါနော်ကိန်းသနာဒီမဲ့အန်သက်မဲ့ပြီးတော့
ကိန်းကိုကပြုမယ်အာပစ္စည်းသက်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 ပြီးတဲ့အခါမှာဦးဇင်းတို့တကယ်ကတော့ကခွင်းခြေကက်ကတော့ကခွင်းခြေကက်လုပ်ပေးအောင်ပါပဲကခွင်းခြေကက်လုပ်ပေးလိုက်ကခွင်းခြေကက်တော့ကာဖြစ်သွားပြီကာဖြစ်သွားတဲ့အခါမှာကခွင်းအာကျွင်းကခွင်းအာကျွင်းအဲ့ဒါမှာသရလောဘောတုံနဲ့ဒီအန်ကြောင့်အာကိုခြေပြီးတဲ့အခါမှာကကိုအန်တို့ကက်ပေါ့ တင်ပါဗျာကံကိုကိန်းဦးလိန်ဒီဒုတိယဧကောအံဝိပတ်တတေတေသူစဟုသောတောဖြင့်နောက်အံဝိပတ်ကြောင့်ကိန်းကိုကပြုအိဋ္ဌိယမတောအာပစ္စယောဟုသောတောဖြင့်ကနောင်အာပစ္စည်းတကာခွင်းကြည်ကကာခွင်းအာကျွင်းတရလောဘောမာတိတာပစ္စယတိမိတရလောဘေတုပကတိဟုသောတောဖြင့်နောက်အံဝိပတ်ကြောင့်ရှေးအာတရာကိုကြည်၍နောက်အံကိုလီအံဟုပကတိပြုနေပရံယုတ်တိဟုသောတောဖြင့်တရာကင်းသောကာပြီးကိုနောက်အံတို့ကံကပြီးပါဗျာကံကပြီးပေါ့အဲ့တော့ဒါဆိုလို့ရှိရင်တမိုင်းဒေါ်နှစ်လက်ကဒီကံကိုတစ်ခေါက်ဆိုလိုက်ပါဦးတင်ပါဗျာကံကိုကိန်းဟုလိန်ဒီဒုတိယဧကဝအံဝိပတ်တေတေသူစဟုသောတုတ်ဖြင့်အံဝိပတ်ကြောင့်ကိန်းတတာကိုကပြုတရအာပစ္စည်းတဲ့ရမှာဆိုအိဋ္ဌိယမန္တောအာပစ္စယောဟုသောတုတ်ဖြင့်ကနောင်အာပစ္စည်းတဲ့ကာခွင်းချေကပြီးရင်ကာနဲ့အန်နဲ့ရပြီဆိုတော့တရာလောဘောမာတိတာပစ္စယဒေမီတရာလောပေတုပကတိဟုသောတုတ်ဖြင့်နောက်အံဝိပဲကြောင့်ရှေ့အာတရာကိုခြေ၍အံကိုလည်းအံဟုပကတိပြုအေပရံရုတ်တေဟုသောတုတ်ဖြင့်တရာကင်းသောကပြီးကိုနောက်အံတို့ကကံကပြီးပါဗျာအဲ့တော့ဓမ္မတော်စုဝင်းထောကကင်ညာကိုတွက်ကြည့်အောင်ကင်ညာပါဗျာဟုတ်တယ်ကင်ညာနော်ကင်ညာကိုကင်ညာလို့လိမ့်ပြရမယ်နော်အစဆိုရမှာလားဗျာအစနေဆိုမယ်နော်ကင်ညာကိုကင်ညာကင်ညာကိုကင်ညာလို့လိမ့်တီကင်ညာလို့လိမ့်တီပါလေကင်ညာလို့လိမ့်တီအိဋ္ဌိယမတောအာပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းသက်ပင်တညာခွင်းချေကတတိတသမာတာခိတကာနာမံဝါတဝေတုနာဒီသူစသုံး၌ရှိသောစတတာဖြင့်နာငဲ့အဲ့ဆိုရင်ကင်ညာဖြစ်သွားပြီเนาะဗျာကင်ညာကိုပြင်သိတယ်မလေးအံဝိပတ်သက်မလေးအံဝိပတ်သက်ပြီးညခွင်းချေကပ်ပြန်လို့အောင်ပါညခွင်းချေကပ်ပေါ့ညခွင်းချေကပ်အဲ့တော့ဒီမှာတော့ဟိုမှာနန်ငဲ့ပြီးတော့နန်ငဲ့တာကဟိုအရင်ငဲ့ခဲ့တဲ့အတွက်ကြောင့်ခွင်းချေကပ်ကိုညခွင်းချေကပ်ကညခွင်းချေကပ်ပြီးတော့မှဦးဇင်းတို့ကနန်ငဲ့သီးတဲ့နန်ငဲ့အံဝင်တဲ့အတွက်ကြောင့်ဟိုဟာဖြစ်နေတာချားတယ်လို့ဖြစ်နေတာဟိုမှာတော့ကလည်းညခွင်းချေကပ်တယ်ပဲအဲ့ဒီအတိုင်းအခုကခွင်းချေကပ်လုပ်တယ်ပြီးတော့မှဦးဇင်းတို့ကဒီမှာကျတော့အဲ့ဒီညာနဲ့အန်နဲ့ပေါင်းတဲ့အခါမှာလည်းညာခွင်းချေကပ်ပဲဒီမှာကတ်သွားတဲ့အတွက်ကြောင့်ဒီမှာအရှိဆိုလိုက်အောင်ထင်ရှားအောင်ဆိုပြီးတော့အရှိဆိုခတ်လိုက်တာပဲရှိတယ်ပေါ့နော်ဟိုမှာလည်းညာအာပစ္စည်းနဲ့ကိုညာခွင်းချေကပ်တယ်ပြီးတော့အခါမှာကင်ညာဖြစ်တဲ့အခါမှာအန်နဲ့ကိုညာခွင်းချေကပ်လုပ်တယ်ပေါ့နော်အခုလည်းဒီနာအတိုင်းပဲအာပစ္စည်းနဲ့ကားနဲ့ကိုပေါင်းပြီးတော့ကာဖြစ်အောင်လုပ်တယ်ပြီးတော့မှဒီမှာကျတော့အံဥပတ်သက်တာမဟုတ်ပဲနဲ့အံဥပတ်ကအရင်တည်းကသက်ခဲ့ပြီးတဲ့အတွက်ကြောင့်ဒီအံဥပတ်နဲ့ပေါင်းတဲ့အခါမှာလည်းတကယ်ကတော့ကာခွင်းချေကပ်လို့ပြန်လို့ရမှာပဲအဲ့တော့ကာခွင်းရှေ့မှာကာခွင်းချေကပ်လှုပ်ထားပြီးတော့နောက်ဥစားကိုအရှိဆိုခတ်လိုက်တာပဲထင်ရှားအောင်ဆိုခတ်လိုက်တာပဲဒါကိုအချင်းဆိုတယ်ဆိုလို့ရှိရင်လည်းကာခွင်းချေကပ်လို့ပဲဆိုရမှာပေါ့နော်အဲ့တော့ချေကပ်နှစ်ခါပေါ့အဲ့ဒါဆိုနော်နှစ်ခါဖြစ်သွားပါပေါ့တင်ပါကာနဲ့အာနဲ့ပေါင်းဖို့အတွက်တစ်ခါဒီကာနဲ့အန်နဲ့ပေါင်းဖို့တစ်ခါဟိုမှာတို့ကညာနဲ့အဋ္ဌိဇောတကအပစ္စည်းနဲ့ပေါင်းဖို့တစ်ခါကတ်တယ်လေပြီးတော့မှအဲ့ဒီညာနဲ့အန်ဥပတ်နဲ့ပေါင်းဖို့အတွက်တစ်ခါချိုးတယ်ပေါ့နော်အဲ့တော့ဒီမှာနန်ငဲ့တာမဝင်တဲ့အတွက်ကြောင့်နည်းနည်းလေးကတ်နေတဲ့အတွက်ကြောင့်သူကတစ်မျိုးလေးဖြစ်နေတယ်ပေါ့နော်သုံးခုဆက်နေတယ်လို့မျိုးဖြစ်နေတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကံကိုတမိုင်းဒေါ်လင်းထောက်တစ်ခေါက်ဆိုလိုက်ပါဦး
တင်ပါဗျာကံကိုကိန်ဟုလိန်သည်ဒုတိယဧကဝုတ်အံဝိဘတ်တက်တေတေတူးစားဟုသောတုတ်ဖြင့်နောက်အံဝိဘတ်ကြောင့်ကိန်တတာကိုကပြုအိတိယမတောအပိစယောဟုသောတုတ်ဖြင့်အာပစ္စည်းတက်ကခွင်းခြေကကပ်ပြီးတော့ကခွင်းအာကျွင်တရာလောပေါ်မှာဒေတာပစ္စယဒိမီတရာလောပေတုပကတိဟုသောတုတ်ဖြင့်နောက်အံဝိဘတ်ကြောင့်ရှေးအာဒရာကိုခြေ၍အံဝိဘတ်ကိုလည်းအံဟုပကတိပြုနေရပရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောကပီးကိုနောက်အံတို့ကံကပြီးဤပါဗျာအရှင်ဗျအဲ့မှာလေအဲ့နှခါခွင်းမှာလေနောက်အံရဲ့ဘယ်လိုပြောရမလဲမသိရှေ့ကရဲ့အာနဲ့ပေါင်းတဲ့အချိန်ကြတော့လေကရဲ့အာရဲ့ကပြီးရဲ့အာရဲ့အာပစ္စည်းတက်ထားတဲ့ဟာရဲ့နောက်အန်ရဲ့ကိုလေတခါလေရှင်းနှလုံးကိုခြေလို့ပါအဲ့လိုလုံးလို့မရဘူးလားနောက်အန်ဝီဘက်ကြောင့်ဖြစ်အဲ့တော့ဒါကတော့ကင်ညာတို့သဗ္ဗံတို့ကိုနီးမိတဲ့အတွက်ကြောင့်နီးမိရမှာဖြစ်တဲ့အတွက်ကြောင့်ဒီတိုက်ခြေတယ်ပေါ့တက္ကမကြီးပြောသလိုကကြတော့ဂုဏဝန်မာတို့ကတော့ဦးဇင်းတို့အဲ့ဒီတိုက်တွက်ခဲ့တယ်ဂုဏဝန်မာတို့ကတော့အဲ့ဒီအတိုက်သူကတော့မှတ်ချက်ကြောင့်မှုကိုပဲသူကအပစ္စည်းနှစ်ခုကိုပဲခြေတယ်ဒီဂုဏဝန်ပြန်အာရုံပြုလိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒီမှာတွေ့လိမ့်မယ်ပေါ့နော်နှစ်ခုခြေထားတယ်တလားနှစ်ခုကိုခြေထားတဲ့ဥစ္စာရှိတယ်ပေါ့နော်အခုကဥပမာအန်လို့ဖြစ်တယ်အဲ့တော့ဒီမှာကခွင်းအကျွင်းဒီလိုအာပေါ့နော်ဒီအာနှစ်ခုအာနဲ့အာနဲ့ကိုခြေဒီအန်ကိုပကတိပြုနော်တက္ကမကြီးပြောတာဒါပေမဲ့ဦးဇင်းတို့ကကင်ညာတို့ကင်ညာကိုကြောရိုးပြရမှာဖြစ်တဲ့အတွက်ကြောင့်ညနဲ့အာနဲ့ကနဲ့အာနဲ့ကိုလည်းပေါင်းပေးရအောင်မှာပေါ့နော်ပေါင်းပေးရအောင်မှာကာလို့အဲ့ဒါမှသာလျှင်ကာနဲ့အန်နဲ့ဟိုမှာကင်ညာနဲ့အန်နဲ့ပေါင်းပြီးတော့ကင်ညာဖြစ်တယ်လို့ဒီကံမှလည်းကာနဲ့အန်နဲ့ပေါင်းပြီးတော့ကံဖြစ်တယ်ဆိုတာထင်ရှားအောင်ကနဲ့အာနဲ့ကိုပေါင်းပေးရမှာဖြစ်တဲ့အတွက်ကြောင့်နှလုံးခြေတဲ့နီးကိုမသုံးဘဲနဲ့ပေါင်းပြီးတော့မှပြန်ခွဲပြီးတော့မှဒီအာကိုခြေတာပေါ့အဲ့တော့အကြောင်းကတော့ဟိုမှာကင်ညာကိုနီးမိပြီးတော့တွဲတဲ့အတွက်ကြောင့်ကင်ညာမာတို့ကနှစ်ခုလို့မခြေဘဲနဲ့ကတ်နှစ်ခါကတ်ထားတဲ့အတွက်ကြောင့်နှစ်ခါခွင့်ခြေကတ်တဲ့အတွက်ကြောင့်ဒီကံမှာလည်းနှစ်ခါကတ်ထားတာပေါ့ဒီမှာအဲ့တော့ဓမ္မကြီးပြောသလိုတွက်တဲ့ဥစ္စာကတော့ဂုဏဝန်မှာတော့အဲ့လိုရှိခဲ့တယ်လေအဲ့တော့ဂုဏဝန်မှာမှတ်ချက်ရှိတယ်လို့မျိုးဒီမှာမှတ်ချက်မရှိဘူးပေါ့အဲ့တော့မှတ်ချက်ဘာကြောင့်မရှိတာလဲဆိုလို့ရှိရင်သူဒီအဲ့ဒီမှာတို့ကတော့ဒါကကြတော့တိချသူကအပြုထားတဲ့အတွက်ကြောင့်အပြုထားတဲ့အရှိနေတာကိုနတုကိုအပြုထားတဲ့အရှိနေတယ်သူရှိရအရဲ့လို့ဒီလိုမျိုးနှစ်ခုရှိနေတဲ့အခါမှာတော့ဒီအကိုခြေတာမှန်တယ်အခုကတော့ကင်ညာကိုနီးမိတယ်တပ်ဗံတို့ကိုနီးမိတဲ့အတွက်ကြောင့်အဲ့ဒီအတိုင်းပဲနှစ်ခါပေါင်းပေးရမှာတင်ပါအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒုတိယယောဘတ်နဲ့ကိုတော့ကြော်လဲအောင်ပါနော်ဒုတိယယောဘတ်နဲ့ကာယောကိုတော့ကြော်လဲအောင်ကတော့ကာယကလည်းကင်ညာယကိုနီးမိပြီးတော့ဦးဇင်းတို့အာယပြုပဲတိုးလာမှာပေါ့နော်ကာယကိန်းနာဒီမယ်ပြီးတော့ဦးဇင်းတို့ကာပြုမယ်အာသက်မယ်အဲ့ဒါဆိုလို့ရှိရင်ကာဖြစ်မယ်ပြီးတဲ့အခါမှာကာဖြစ်ပြီဆိုလို့ရှိရင်တော့ဒီလိုဖြစ်သွားပြီပေါ့နော်အဲ့ဒါမှာအာယပြုမယ်အဲ့တော့ခွင့်ချေကံမယ်ပေါ့နော်ခွင့်ချေကံမယ်အဲ့တော့ဓမ္မိုက်တော်နဲ့လည်းကာယကိုဆိုအောင်ဓမ္မိုက်တင်ပါဗျာကာယကိုကိန်းဟုလိန်တီတတိယဧကဝုနာဝိဘတ်တက်ဧတေသူစားဟုသောတုတ်ဖြင့်နာဝိဘတ်ကြောင့်ကိန္တတာကိုကပြုအိဋ္ဌိယမတ်သောအပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းတက်ပြီးကခွင်းချေကတ်ဒါဆိုရင်ကာယပြီပြောမှာအာကောဟုသောတုတ်ဖြင့်ကာဤအာကိုကအမည်မဲ့ဟာတောနာဒီနံဟုသောတုတ်ဖြင့်နာကိုအာယပြုကခွင်းချေကတ်ကာယကပြီးပါဗျာအဲ့တော့ဒါဦးဇင်းတို့ကင်ညာယတို့ကင်ညာယတို့သဗ္ဗာယတို့ကိုနီးမိလိုက်ရင်ရတာပေါ့နော်အဲ့တော့ကာဘိကိုမဆိုတော့ဘောနော်ဟိကိုဘိပြုတာ
မဆိုတော့ဘူးဟိကိုပြီးပြတဲ့တော့ခဏခဏသိနေတယ်ဆိုတော့ကာဟိကိုတွက်လိုက်မယ်ကာဟိကိုတွက်လိုက်တဲ့ဆိုကာဖြစ်ပြီးပြီဆိုလို့ရှိရင်ဦးဇင်းတို့ပြီးပြီပေါ့နော်အဲ့တော့ဓမ္မဒေါ်နေဆိုလိုက်ကာဟိဆိုလိုက်ပါဦး တင်ပါဗျာကာဟိကိုကိန်းဟုလိန်တီတေတေကာဟိကိုကိန်းဟုလိန်တီတတ္တိယဘဝဟိဝိပတ္တတေတေသူစဟုသောတုတ်ဖြင့်ကိန်းကိုကာပြုဣတိယမတောအာပစ္စယောဟုသောတုတ်ဖြင့်ကာနာအာပစ္စည်းသက်ကာခွင်းချီကပ်မောဤတမေနောနာရိရောသောတုတ်ဖြင့်ဤဝိပတ္တောပြီးကာပိကံပြီးပါဗျာအဲ့တော့ဟိကိုပြီးပြတယ်ဆိုလို့ရှိရင်တော့ကာပြီးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့တတ္တိယဝိပတ်မြည်စေပေါ့နော်အဲ့တော့ကာဒီမှာဘာမှမထူးပေါ့နော်ကာဟိကာပြီးကာဖြစ်အောင်ကလည်းသိဝိပတ်တဲ့ကနေပြီးတော့ဦးဇင်းတို့သိပြီဆိုတော့ရပြီးသားပေါ့နော်အဲ့တော့စတုတ္တိဝိပတ်ပေါ့အောင်စတုတ္တိဝိပတ်မှာကာယကိုမတွက်တော့ဦးဇင်းတို့ကတ္တာကိုတွက်အောင်ပေါ့နော်ကတ္တာတမိုက်တော်စုဝင်တော့ကတ္တာကဘာနဲ့သွားတူမှာ ဖေးအောင်လေဗျာ ကတ္တာကဘာကိုနင်းမိပြီးတော့တွဲမှာလဲလို့ ကတ်တာအဲ့ဒီနေရာမှာရှိရဟာပဲလေဗျာအဲ့ဒီနေရာ ဟုတ်တာပေါ့နော်တမိုင်းပြောလဲဒီနေရာမှာကတ္တာရှိတယ်ဆိုတော့တမိုင်းကလည်းအဲ့လိုမဟုတ်လေဦးစင်ပြောတယ်လေကင်ညာဒီကိုင်းနဲ့သဗ္ဗတရာအဲ့ဒီလေးကိုနင်းမိရမယ်လို့အဲ့တော့ကင်ညာမှာနင်းမိသေးတာမရှိဘူးလေ တပတ်တာဖြစ်မှာပေါ့ဗျာ သဗ္ဗတရာလို့ရှိတယ်မို့လား တပတ်တာလို့ရှိတယ်ဗျာ အဲ့တော့ဒီတိုင်းတွက်လာပြီးပြီဆိုလို့ရှိရင်ဦးဇင်းတို့သားကိုဘာပြုမလဲသားပြုမယ်သားကိုသားပြုတဲ့ဆိုဘာလို့သားကိုသားပြုတာဟိုကဂဘတော်သမိန်တာနံတန်တာဗျာ ဂဘတော်သမေသာနံတန်တာဂဘနာမှာရှိတဲ့သမေဘက်ကိုတန်ပြုမယ်သားဘက်ကိုသားပြုမယ်ဆိုတော့ဦးဇင်းတို့သားကိုသားပြုမယ်အဲ့လိုသားပြုဖို့အတွက်ဒီဟာလေးကိုမလုပ်ရမလဲကာအမီမဲ့ရမယ်ဗျာအဲ့တော့သားရပြီဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာကဆိုတော့ဒီမှာကာဆိုတော့ဘာလို့မလဲအမိုက်သဘက်ကမေ့သွားပြီလား မမေ့ဘူးဖေ။အဲ့ဒါမဟုတ်ဘူးတပည့်တော်မှာအရှင်ဖေကပြောတော့နားမလဲဘူးအခုပြောတဲ့ဟာဒီမှာကလို့ချင်းတယ်လေဦးဇင်းတို့မှာဒီမှာကာရှိတယ်ဆိုတော့ဘာလို့မှာဟိုတခုလျှော့ရမယ်တခုလျှော့မယ်မဟုတ်ရတ္တပြုရမယ်ဖေရတ္တပြုရမယ်အဲ့တော့ဂါကြီးလည်းရေးထားတယ်ဆိုတော့ရတ္တပြုရမယ်လို့ပြောတယ်ဆိုလို့ချင်းအဲ့ဒီသုတ်ဆင်ပါဆိုဂောရတန်ဖေဂောရတန်နဲ့ဒီဟာကိုအာရတ္တပြုမယ်ပေါ့နော်အာရတ္တပြုမယ်ဂောရတန်တို့နဲ့အာရတ္တပြုမယ်အဲ့ဒါဆိုလို့ချင်းကသာလို့ရသွားပြီပေါ့ဦးဇင်းတို့ကသာတင်ပါဖေအဲ့တော့သာကြီးဖြစ်အောင်ဟိုပါလေနောက်တစ်ခုလာမယ်တန်တာသွေးကလားတန်တာသွေးကဝစနေသူစသုတ်ဖြင့်နောက်သာပြုကြောင်းရှင်းနိုင်သလားတင်ပါအဲ့တော့ဒီနာတိကဒီကာဖြစ်အောင်ထိဒါရှေ့ရနဲ့တူတူပဲဆိုတော့ဒီနားလေးမှာကျတော့တပ်ပတ်တာကိုနီးမိလိုက်ရပြီပေါ့နော်တင်ပါကတ်တာကိုတမိုင်းဆိုကြည့်အောင်တင်ပါဖေကတ်တာကိုကေဟုလိန်ပြီးစတုတ်တီဧကဝတာဝိဘတ်တတေတေသူစာဟုသောတုတ်ဖြင့်ကိန်ကိုကာပြုဣတိယမတောအာပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းသက်အဲ့ဒါဆိုကာခွင်းချီကအဲ့ဒါဆိုကာဖြစ်သွားပြီနော်ဆရာကာပြီးတော့ကာပြီးရင်ဟိုကတက်မစတုတ်တီဧကဝတာဝိဘတ်တဲ့ဘယ်နစတုတ်တီအကောကဘယ်နနေမှသက်တာဖိုးတဲ့သက်ခတာမဟုတ်လားဟောအဲ့ဒါတက်ပြီးွားဟုတ်တယ်ဖေအဲ့ဒါကာပေအာကိုဟူသောတုတ်ဖြင့်အာကိုဂမိမေပေဂပတော်သမိန်တာနံတန်တာဟူသောတုတ်ဖြင့်တာဝိဘတ်ကိုတာပြုမယ်ဂောရတံဟူသောတုတ်ဖြင့်နောက်တာအပြုကြောင့်ကာရှိအာကိုအာရတာပြုမယ်တန်တာသွေကဝစနေသူစာဟူသောတုတ်ဖြင့်နောက်တာပြုကြောင့်ရှိ၌တာလာအဲ့ဒါဆိုရင်ကတ်တာကပြီးပါဗျာကတ်တာကပြီးတမိုင်းဒေါခင်လေးတစ်ခေါက်ဆိုအောင်တမိုင်းကတ်တာကိုမှန်ပါဗျာကတ်တာကိုကိန္ဒရာတိကိန္ဒရာစတုတ်တိဧကဝုတာဝိဘတ်တေတေသူစာဟုသောတုတ်ဖြင့်ကိန္ဒရာကိုကာပြုနောက်ဆိုဣတိယမေတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းတဲ့ကခွင်းချီကကာတာအာဂောဟုသောတုတ်ဖြင့်
အာကိုကအမီမဲ့ကဘာတော်တမိန်တာနန်တန်တာဟုသောတုတ်ဖြင့်တန်တာဟုသောတုတ်ဖြင့်ပါနာစာခါနောင်တာဝိဘက်ကိုတာဝိဘက်ကိုတာပြုဘောရတန်ဟုသောတုတ်ဖြင့်ကာယအာကိုအရတပြုတန်တာတွေကဝစနီသူစဟုသောတုတ်ဖြင့်နောက်တာပြုကြောင့်အရှိ၌တာလာကတ္တကပြီးပါ၏ဗျာ ကတ်တာကပြီပေါ့အဲ့တော့ကတ်တာရပြီဆိုလို့ရှိရင်သူနဲ့အကုန်လုံးတူတူပဲလှနေရမှာတန်ပြူတာပဲသွားမယ်ဆိုတော့ဦးဇင်းတို့ကတ်တန်လည်းရပြီပေါ့နော်ကတ်တာရတယ်ကတ်တန်ရပြီသမေသက်မယ်ဒီနေရာမှာသမေကိုတန်ပြူပြောင်းမယ်ပေါ့နော်တန်ပြူပြောင်းမယ်အဲ့ဒါဆိုလို့ရှိရင်ကတ်တန်ရမယ်ကတ်တန်ရမယ်သမေဝိဘတ်မှာနော်သမေဝိဘတ်မှာကတ်တန်လို့ရှိတယ်ဦးဇင်းကြော်လိုက်တယ်နော်ကတ်တာနေပြီးတော့သူနဲ့တူတဲ့အတွက်ကြောင့်ကတ်တန်ကိုနိမိလို့ရအောင်ကတ်တန်ကိုကြော်လိုက်တယ်အဲ့တော့ဓမ္မကြီးဒေါ်လင်းထွန်းဒီကတ်တန်ရတယ်ဆိုလို့ရှိရင်ကတ်တန်ရမယ်သူ့မှာထူးခြားချက်ကသမေကိုတန်ပြူတာတစ်ခုပဲပြောင်းမယ်ပေါ့ကျန်တဲ့ဥစ္စာဘယ်သုံးနဲ့မှလည်းမပြောင်းအစင်လည်းတူတူပဲကဲဒါဆိုလို့ရှိရင်ကတ်တန်ဆိုလိုက်အောင်ဓမ္မကြီးတင်ပါဗျာကတ္တံကိုကိန်ဟုလိန်သည်တတ္တမီဧကဝုတ်သမိန်ဝိဘတ်တက်တေတေတုစဟုသောတုတ်ဖြင့်နောက်သမိန်ဝိဘတ်ကြောင့်ကိန်တတာကိုကပြုပြီးတော့အာမဲ့မယ်ဆိုဥတိယမတောအာပစ္စည်းရောအာပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းတက်ကခွင်းချေကတ်အဲ့ဒါကာယဝါတော့အာဂောဟုသောတုတ်ဖြင့်ကာဤအာကိုဂအမီမဲ့အာဂောဟုသောတုတ်ဖြင့်ဂအမီမဲ့ဘာဘာသောတမိန်တာနဲ့တန်တာဟုသောတုတ်ဖြင့်ဂါနောင်တမိန်ဝိဘတ်ကိုတန်ပြုဘောရတန်ဟုသောတုတ်ဖြင့်နောက်တန်ပြုကြောင့်ရှိအာကိုအရတပြုတန်တာတွေကဝဆန်နေတူစားဟုသောတုတ်ဖြင့်နောက်တန်ပြုကြောင့်ရှိ၌တလာကတ်တန်ကပြီးဤပါဗျာကတ်တန်ကပြီဓမ္မိုက်တော်မီဘူးဓမ္မိုက်တော်မီဘူးရှိပါလေဗျာရှိပါလေဘယ်လိုမြင်လဲဒီဂျေဒါဟာတွေမြင်ရတာလားမြင်ရပါတယ်ဗျာဂျေဒါဟာတွေမြင်ရနော်ဟုတ်မြင်ရပါတယ်ဗျာခင်အရောင်နဲ့ရေးထားတယ်ကဲဒါဆိုလို့ရှိရင်ဓမ္မိုက်အဲ့ဒီကတ်ချက်ဆိုပြအောင်ဒီမှာဗျာကတ်တန်ကိုကိန်မှုလိန်တီနောက်တတ္တမီဧကဝုတ်သမိန်ဝိဘတ်တဲ့တေတေတုစဟုသောတုတ်ဖြင့်ကိန်တရာကိုကပြုဣတိယမတော်အပစ္စယောတုတ်ဖြင့်အပစ္စည်းတဲ့နောက်ကခွင်းချေကနောက်အာဂောဟုသောတုတ်ဖြင့်အာကိုဂအမည်မဲ့ကပ္ပတော်သမိတာနံတန်တာဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုတန်ပြုပြီးတော့ဆက်ကြအောင်တမိန်ဝိဘတ်ကိုတန်ပြုနောက်ဂောရတန်ဟုသောတုတ်ဖြင့်တန်အပြုကြောင့်အာကိုတာမရှိတဲ့အာကိုအာရတပြုတန်တာတွေကဝစနီတုစဟုသောတုတ်ဖြင့်တာပြုကြောင့်ဟုတ်တယ်တာပြုကြောင့်ရှေ့၌တာလာပြုဖို့လေဓမ္မကြီးတန်ပြုကြောင့်ရှေ့၌တာလာကတ်တန်ကပြီးပါဗျာကတ်တန်ကပြီးဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီဘက်ဧကုံးမှာအကုန်လုံးပြီးသွားပြီပေါ့နော်ကာယလည်းတွက်ပြီးပြီကတ်တာလည်းတွက်ပြီးပြီကတ်တန်လည်းတွက်ပြီးပြီဆိုတော့ဧကုံးဘက်ပြီးသွားပြီအဲ့တော့ဘုံဘက်မှာကြံတဲ့ရုပ်လေးတွက်ကြည့်လိုက်အောင်ပေါ့နော်ဘုံမှာနံဝိဘတ်နဲ့ကာတန်နံလို့ရှိတယ်ပေါ့အဲ့တော့ तू ကလည်းတန်ပြုကာဖြစ်ကာနဲ့တန်နဲ့ပေါင်းပြီးတော့ကာတန်ဖြစ်သွားပေါ့ကာပြုတာဒီနားထိရပြီဆိုလို့ရှိရင်နံဝိဘတ်ကိုသာပြုတာပဲထူးတယ်ပေါ့နော်အဲ့တော့ဓမ္မိုက်တော်နဲ့လည်းကကာတန်ဒီကာထိတွဲပြီးပြီဆိုလို့ရှိရင်ဦးဇင်းတို့ကနံဝိဘတ်ကိုကာနံဖြစ်နေတဲ့အခါမှာနံဝိဘတ်ကိုတန်ပြုယူပဲတင်ပါဗျာကာတန်ကိုကိန်ဟုလိန်တီနံနော်ဗျာစတုတ်တီဘဟုဝုတ်နံဝိဘတ်တဲ့ဣတိယမတ္တောအာပစ္စယောတေတေတုစဟုသောတုတ်ဖြင့်နံနောက်နံဝိဘတ်ကြောင့်ကိန်ကိုကပြုနောက်အာပစ္စည်းဆိုဣတိယမတ္တောအာပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းတဲ့ကခွင်းချေကတ်ရောကာရပြီဒါတော့မှာဥတခိုင်းတာတန်เนาะဗျတပ္ပတောနံတန်တာနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတန်ပြု
ကာတန်ကပြီးပါဗျာ အဲ့တော့နိုင်ဘက်ကိုတန်ပြတယ်ဆိုလို့ရှိရင်ကာတန်ပြည့်မယ်နိုင်ဘက်ကိုသာနံပြတယ်ဆိုလို့ရှိရင်ကာတန်နံပြည့်မှာပေါ့အဲ့တော့ဓမ္မိုက်တော်နှစ်စုလိုက်ကကာတန်နံအတွက်အောင်ဓမ္မိုက် တင်ပါဗျာကာတာနံကိုကိန်းဦးလိန်ဒီစတုတ်ဒီဘဝုံနံဝိပတ်သက်တေတေသူဆဟူသောတုတ်ဖြင့်နောက်နံဝိပတ်ကြောင့်ကိန်းကိုကပြုအိဋ္ဌိယမတော်အာပစ္စယောဟူသောတုတ်ဖြင့်ကနာအာပစ္စည်းသက်သောခိတိသက်သဘာတော်နံတန်တာနံဟူသောတုတ်ဖြင့်နံဝိပတ်ကိုတာနံပြုကာတာနံကပြီးပါဗျာ ကာတနံကပြည့်ဒါဆိုလို့ရှိရင်ဦးဇင်းတို့နံဝိပတ်လည်းပြည့်သွားပြီပေါ့နော်အဲ့တော့နံဝိပတ်လည်းပြည့်စေဟိဝိပတ်ကနံဝိပတ်နှစ်ခုစတုထီရောစတ္တိရောပြည့်စေဟိဝိပတ်ကလည်းဦးဇင်းတို့တတိယတော့တွက်ခဲ့ပြီးပြီဆိုတော့တတ္တမီတစ်ခုပဲတတ္တမီဘဟုတစ်ခုပဲကြံပြီပေါ့နော်တတ္တမီဘဟုတစ်ခုကာသုအဲ့တော့ကာသုကကာဖြစ်ပြီးကာဖြစ်ပြီးဆိုလို့ရှိရင်ပြီးရောပေါ့နော်သူကအဲ့တော့ကိန်းတိမဲ့သူတိမဲ့ကာကိန်းကိုကာဖြစ်အောင်လုပ်ရင်ကာသုပြီးပြီကဲဓမ္မိုက်တော်စုစုဝင်တော်ကကာသုကိုတွက်အောင်ဓမ္မိုက် တင်ပါဗျာကာတုကိုကိန်ဟုလိန်တီတတ္တမီဘဟုကိုသူဝိပတ်သက်တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကပြုအိဋ္ဌိယမတော်အပစ္စယောဟုသောတုတ်ဖြင့်အပစ္စည်းသက်ကခွင်းချေကဲအဲဆိုကာဖြစ်သွားပြီနော်ပြီးသွားပြီဗျာကာတုပြီးသွား ကာသုကပြီးရောပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကိန္ဒရာရဲ့ဥစ္စာတွေအကုန်လုံးပြီးသွားပြီပေါ့နော်အဲ့တော့သူ့မှာ ရှင်ပြတစ်ခုလေးမေးချင်လို့ဗျာအဲ့မှာတတ္တမီဧကဝကကာယကာယံကာဟိုဘဟုဟိုကညာနဲ့ပြူတယ်ဆိုကာယလားကာယံလားဗျာတတ္တမီဧကဝမှာ သူကဒါနေတိုင်းသမိမာယာသူကမတားမြင့်နိုင်တဲ့သရာထဲမှာပါမယ်ထင်တယ်ကာသူနော်ဦးဇင်းဒီမှာဟိုဖြစ်ရမှာနော်ကာယံဖြစ် ဒီမှာအမှုရန်တော့ရတယ်ဒီတိုင်းရန်လိုက်တော့ဒီမှာတတ္တမီနဲ့ကာယလားကာယံ အဲ့တော့ကာယံဖြစ်ရမှာအဲ့တော့စာအုပ်မှာကကာယဖြစ်နေတယ်ကာယဖြစ်နေတယ်အဲ့တော့ဒီဟာလေးကကာယံလို့ပြင်လိုက်ပါဦးဒီဟာလေးက တန်ကိုပြင်ရမှာလားတန် ဟမ်ဒီနေရာကိုကာယနေရာကိုကာယံပြင်လိုက် ဒီမှာ ကာယံလို့ပြင်လိုက် အရှင်ပြအဲ့ဒါဆိုရင် तू ကကာယမရှိဘူးဆိုတော့ဟိုတုတ်ကနေတာဟိတမိမာယာယကအရှိရတုတ်တွေလိုမျိုးတားထားလို့ပေါ့နော် တားထားလို့ပေါ့တားထားလို့အဲ့တော့ဒီမှာပုံဟိုအမျိုးမှားနေရပေါ့နော်နည်းနည်းမှားနေဘာလို့ထောက်ပြီးတော့သိရတယ်လဲဆိုလို့ရှိရင်ဒီမှာကာယံလို့ရှိတဲ့အတွက်ကြောင့်ကာယံလို့ရှိတဲ့အတွက်ကြောင့်ဒီမှာလဲကာယံပဲဖြစ်ရမှာကာယံပဲဖြစ်ရမှာအဲ့တော့ကာယံဆိုလို့ရှိရင်တော့ကဲဓမ္မိုက်တော်နှစ်လဲပဲအဲ့ဒီကာယံကိုတွက်လိုက်ပါဦးဒါကညာယံနဲ့အတူတူပဲပေါ့နော် ဒီမှာဗျာကာယံနော်ဗျာဘာမှတော့တမယံဒီမှာဗျာကာယံကိုကိန်းဟုလိန်ပြီးတတ္တမီဧကဝသမိန်ဝိပတ်သက်တတ္တမီဧကဝသမိန်ဝိပတ်သက်နောက်ပြီးတော့ဟိုတေတေသူဆောင်ဟူသောတုတ်ဖြင့်ကိန်းကိုကပြုအိဋ္ဌိယမတော်အာပစ္စယောဟူသောတုတ်ဖြင့်အာပစ္စည်းသက်ကာခွင်းချေကပ်ဆိုကာယပြီကာရဲ့သမိန်ရဲ့ပြီးတော့မှအာဂောဟူသောတုတ်ဖြင့်အာဂောဟူသောတုတ်ဖြင့်အာကိုခကာဤအာကိုခအမည်မဲ့ပြီးတော့လိုချင်တာယံဆိုတော့သမိန်ကိုယံပြူတာကားပတော်သမိန်ယံဝါဟူသောတုတ်ဖြင့်ကားနောင်သမိန်ကိုယံပြုကာယံကပြီးပါဗျာ ကာယံကပြီအဲ့တော့ဓမ္မိုက်တော်စုဝင်တော့တစ်ခေါက်ဆိုလိုက်ပါဦးကာယံ တင်ပါဗျာကာယံကိုကိန်ဟုလိန်တီတတ္တမီဧကဝသမိန်ဝိပတ်သက်တေ
တေတေသူစဟုသောတုတ်ဖြင့်ကိန်ကိုကပြုဣတိယမတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းတက်ကခွင်းချေကအစကားပြောရအောင်ပြီးအာကိုဟုသောတုတ်ဖြင့်အာကိုဂမိမေကပတော်တမေယံဝါဟုသောတုတ်ဖြင့်တမေဝိဘတ်ကိုရံပြုကာယံကပြီးပါဗျာ ကာယံကပြီအဲ့တော့ဒါလေးတစ်ချက်ကိုဒါလေးပုံနှစ်မှာဒါလေးကြံနေတဲ့ဥစ္စာတွေကိုမှတ်လိုက်ပါအောင်နော်ကာယံလို့ဖြစ်ရမယ်လို့ကာယံလို့ဖြစ်ရမယ်လို့ဒါလေးတစ်ချက်မှတ်လိုက်ပါဦးဘာကြောင့်လဲဆိုလို့ရှိရင်ဦးဇင်းတို့ကဒါကနေတိုင်းသမီးမှာတို့ဝင်မဝင်ဆိုတာကတော့ဒီတိုင်းကတော့တားတယ်ဆိုတာတော့ပါတယ်ဘယ်သရာဒီမှာမတောက်ဘူးဆိုတာလည်းဦးဇင်းတို့ဥတ္တရတို့ဒက္ခိဏမှာတို့ကတော့တွေ့ခဲ့ပြီတခြားဥစ္စာတွေသရာတိတိကျကျမညှိုးတဲ့အတွက်ကြောင့်တခြားနေရာတွေဒီလိုဖြစ်နိုင်သလားနောက်ပြန်ဖြေထားတာရှိသလားဆိုတာကိုကြည့်ရတာပေါ့နော်အဲ့လိုကြည့်တဲ့အခါမှာတော့ဒီဒါသွားထောက်လို့ရတယ်ပေါ့ဒါကတော့ကိန္ဒရာနဲ့ကိန္ဒရာရဲ့အဋ္ဌိလေးပဲကိန္ဒရာရဲ့အဋ္ဌိလေးပဲအဲ့တော့အဲ့ဒီမှာကာယံစီလို့ရှိတယ်ဆိုလို့ရှိရင် तू ကကာယံပဲဖြစ်ကာယံပဲဖြစ်ရမှာပေါ့နော်ကာယံပဲဖြစ်ရမယ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါကိန္ဒရာပြီပေါ့အဲ့တမိုက်တော်နှင်းလက်ကကိန္ဒရာကိုဒီကဂိုင်းစဉ်လေးပြန်ဆူလိုက်ပါဦးဒါဆိုလို့ရှိရင် တင်ပါဗျာကိန္ဒတာအဋ္ဌိလေရုပ်စင်ဟံကကာကာယောကံကာယောကာယကာဟိကာပိကာယကတ္တာကာတံကာတာနံကာယကာဟိကာပိကာယကတ္တာကာတံကာတာနံကာယံကတ္တံကာတုပါဗျာ ကာယံကတ္တံကာတုပေါ့အဲ့တော့ကျန်တဲ့ဒီဟာမှတ်ချက်လေးတွေကိုတော့နောက်ရက်မှပွားအောင်ပေါ့နော်ကေသရာကိုရှေ့တိုးနောက်တိုးလေးနဲ့ဟလာမှာပေါ့နော်အဲ့ဒါကြမှာလက်ပြန်ကြမှာပဲဒီဟာပွားအောင်ဒီနေ့တော့ဒီမှာပဲဟိုဖြစ်အောင်ပေါ့နော်နားအောင်